ရွေးကိုရွေးချေရမှာဖြစ်ပါတယ်အဲ့တော့အဲ့ရွေးချေရတဲ့အခြေအနေကိုကျွန်တော်တို့ကဒလမားစီရင်ကျွန်တော်တို့ economic development model ကိုမြန်မာလို့ကျွန်တော်ပသက်တဲ့သူရပြေးလိုက်တာပါအဲ့တော့တဘောကဘာလဲဆိုတော့ economic development တစ်ခုလုပ်ရင်စက်တင်စဉ်းစားမယ့်အချက်တွေအများကြီးရှိတယ်အဲ့တော့စက်တင်စဉ်းစားမယ့်အချက်တွေအများကြီးရှိတဲ့တည်းကရေပွားပြီးကပောင်းမှာဘယ်လိုလုပ်နေလဲဆိုတာတော့အနည်းဆုံးတော့သိရမယ်အဲ့တော့ကပောင်းမှာနိုင်ငံတကာနိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်လုပ်တဲ့အခါမှာအဓိကမော်ဒယ်အုပ်စုကြီးနှုတ်အုပ်စုပဲတုံးအဲ့အုပ်စုကတအုပ်စုကဘာလဲဆိုတော့အရင်ဆိုးရလက်ထက်မှာမကြားကျင်အဆုံး all round development ဆိုတဲ့မော်ဒယ်ကျွန်တော်တို့က all sectoral development model လို့ခေါ်တယ်အဲ့တော့နိုင်ငံတကာရဲ့စီးပွားရေးဖွံ့ဖြိုးတိုးအောင်တက်လာအောင်လုပ်ရင်လုပ်ချင်တယ်ဆိုရင်အဲ့စီးပွားရေးထဲမှာဗားတဲ့ဂန္ဓာတွေအကုန်လုံးကိုဖွံ့ဖြိုးတိုးတက်အောင်လုပ်ပါဆိုရဲမော်ဒယ်အဲ့တော့ဒါကြောင့်မလို့အရင်ဆိုးရလက်ထက်ဆက်ဆက်ကပဲပြောတယ် all round development best ဆုံးဖွံ့ဖြိုးတိုးတက်ရေးဆိုတဲ့မော်ဒယ်ဖြစ်ပါကဘာမှာတော့ဘယ်မှမသုံးပါဘူးဘာကြောင့်မလို့လဲဆိုတော့even အလွန်ချမ်းသာပြီးဖွံ့ဖြိုးတိုးတက်နေတဲ့နိုင်ငံတွေတောင်မှပဲနိုင်ငံတကာနိုင်ငံရဲ့စီးပွားရေးဌာနတွေအားလုံးကိုတပြိုင်တည်းတိုးတက်အောင်လုပ်ဖို့ဆိုတာဘယ်နည်းနဲ့မှဖြစ်နိုင်မှာအဲ့တော့အများဆုံးသုံးနေတာ focus development model လို့ခေါ်ပါအဲ့တော့ focus development model ဆိုတော့ focus လို့အောင်တခုခုကိုတော့ဇောက်ချပြီးတော့မှအာယုံစူးစိုက်ပြီးတော့မှဦးစားပေးပြီးလုပ်ရမယ်ဆိုတဲ့ model ကဒါကဘာမှအသုံးအများဆုံး model ဖြစ်ပါအောင်မြင်ခဲ့တဲ့တာရကတွေလည်းအများကြီးရှိလို့ဗမာပြည်မှာတော့မအောင်မြင်ခဲ့ပါဆိုတော့အဲ့တော့ focus လုပ်မယ်လို့ပြောတဲ့ခါမှာဘာကို focus လုပ်မလဲပုံမှာကျွန်တော်တို့စဉ်းစားရမှာဖြစ်ပါတယ်ကျွန်တော်တို့အလွန်အောင်မြင်သွားတဲ့အသေးကိုကြည့်ရင်ကျွန်တော်တို့က regional focus ဖြစ်ပါတယ် territorial focus လို့ပြောပါတယ်တဘောကပါလဲဆိုတော့သူ့နိုင်ငံရဲ့အခြေအနေနဲ့ kait ညောင်လူကြီးက 1.3 billion ရှိတယ်အဲ့တော့ 1.2 billion ပေါ့လေ1975 1.2 billion ရှိတယ်ပါကက်ပရီဂျီဒီလို့ခေါ်တဲ့လူတယောက်ချင်းစီရဲ့ဝင်ငွေကဗမာလူမျိုးတွေအများကြီးနှိမ့်ကြအဲ့တော့အဲ့လိုအခြေအနေမျိုးမှာ all round development ဆိုပြီးတော့မှ sector တွေအားလုံးကိုဘာဖြစ်လဲဖွံ့ဖြိုးတိုးတက်အောင်လုပ်မယ်လို့စဉ်းစားရင်တော့အဲ့ကောင်အယူပဲဒါကြောင့်မလို့ဟိုကမယူတော့အဲ့လိုမစဉ်းစားအောင်မစဉ်းစားဘဲနဲ့ဘာစဉ်းစားရလဲဆိုတော့အားလုံးကိုတော့ကျွန်တော်တို့တိုးတက်အောင်လုပ်လို့မရသူစင်းလာရူးရူးလေးပါ very simple ကျွန်တော်တို့မော်ရယ်မြောင်းထဲမှာလူတွေအကုန်ကြာတာနိုင်ငံလုံးစင်းရဲနေအောင်ခမားတယောက်တည်းမြောင်းပေါ်မှာရှိဒီလူတွေမြောင်းထဲကနေခမားကအပေါ်ဆွဲတယ်နေခမားလက်ကမ်းပေးမလားအားလုံးလက်ကမ်းပေးလိုက်ရင်ဘာဖြစ်မှန်းထင်လဲအကုန်လုံးကဝိုင်းဆွဲတာနဲ့ခမားမမောင်းမြောင်းနဲ့ကြာပြီးတော့မြောင်းပေါ်မှာတယောက်မှမရှိတော့အဲ့တော့ဘာဖြစ်လဲတယောက်မှခမားကိုကယ်မဲ့လူမရှိတော့အဲ့တော့ခင်ဗျားမလုပ်မလဲမြောင်းနှခမ်းထဲမှာလိုက်ကြည့်မယ်အဲ့ထဲမှာမှဆွာခုံဆွာခုံဆွာလုံနေတဲ့ကောင်တကောင်လောက်ရှိရင်ဒီကောင်မလုပ်မလဲဖမ်းဆွဲလိုက်မယ်ဖမ်းဆွဲလိုက်တော့မြောင်းပေါ်နှစ်ယောက်ယောက်လာအဲ့မြောင်းပေါ်နှစ်ယောက်ကဆွနာခုံဆွာကြည့်နေတဲ့ကောင်တွေကနှစ်ကောင်ဆွဲထည့်လိုက်ရင်လေးကောင်ယောက်လာလေးကောင်ကထပ်ဆွဲရင်ရှစ်ကောင်ယောက်လာရှစ်ကောင်ကထပ်ဆွဲရင်ဆယ့်ချောက်ကောင်ယောက်လာဒါ geometrically multiply မြောက်ပေါ်ကြီးနေသွားဆိုတော့တယောက်ကအဲ့လိုစဉ်းစားတာ1.2 billion ဆိုတဲ့လူကိုတခါတည်းဆွဲတင်ဆွဲတင်နေအစိုးရပါတခါတည်းပါဖြစ်လေညောင်းနေကြွားပြီးပြန်ပေါ်မလာတော့အဲ့တော့သူကဘာလို့လဲဆိုတော့ကပေါင်းမှာဘယ်တော့မယ်တော့မှမစဉ်းစားခဲ့တဲ့ economic development model တစ်ခုကိုတည်ထွင်ခဲ့တယ်ဒါခင်ဗျားတို့ကြားဘူးပါတယ် SEZ special economic zone ဆိုပြီးတည်ထွင်လိုက်လူတွေအားလုံးကိုမဆွဲဘူးခုံသွားလုံနေတဲ့ area လေးကိုသတ်မှတ်ပြီးအဲ့ကောင်ပါဖြစ်လေ level တစ်ခုရအောင်ဆွဲတင်လိုက်အဲ့တော့အဲ့ဒီကောင်ကဖွံ့ဖြိုးတိုးတက်သွားတဲ့ချိန်မှာနောက်ထပ်ခုံသွားလုံနေတဲ့ area လေးတစ်ခုသတ်မှတ်ပြီးတော့ဆွဲတင်အဲ့လိုဆွဲတင်လိုက်လို့1975ကနေဆွဲတင်လိုက်တာ1992လောက်ရောက်တဲ့ချိန်မှာခုံသွားတွေအများကြီးမြောင်းပေါ်ရောက်လာအဲခုံသွားတွေမြောင်းပေါ်အများကြီးရောက်လာတော့မှဘာဖြစ်လဲကျွန်တော် regional တစ်ခုလုံးကို develop ဖြစ်အောင်ပေါင်းစည်းလိုက်တယ်အဲ့လိုလူကြီးနဲ့သူကဘာဖြစ်လဲဆိုတော့လင်းလင်းမြန်မြန်ဖွံ့ဖြိုးတိုးတက်လာတယ်ဘာမှတိတ်ပြီးတော့ကျွန်တော်တို့အရင်ကြီးကျွန်တော်ကမ္မဖြစ်ပြီဟုတ်ပြီဒါတော့အောင်မြင်ခဲ့တဲ့မက်သတ်ဆိုဒီမက်သတ်ကိုတခါနမူနာယူပြီးတော့ကျွန်တော်တို့အရှိတောင်အာရှနိုင်ငံတွေကဒီ model လေးကိုပြင်လိုက်တယ် focus လောက်တာပဲဘာ focus လောက်တာလဲဆိုတော့ area ကို focus လောက်တာဥမာအဖြစ်မလေးရှား၊အင်ဒိုနီးရှား၊စင်ကာပူကျွန်တော်တို့ခု Vietnam အဲ့ model ကိုကျွန်တော်ဟ
ဟိုကောင်နဲ့မတူအောင်ပြေးလိုက်တယ်ဟိုကောင်က SEZ လို့ခေါ်တဲ့ Special Economic Zone ဒီကောင်ကတော့ဘာလို့ခေါ်လဲဆို Group B လို့ခေါ်တယ်အဲ Group B ဆိုတော့ဘာဖြစ်လဲဆိုတော့ခုံစွားခုံစွားဖြစ်နေတဲ့ကောင်တွေကိုကြည့်တယ်ကြည့်ပြီးတော့အဲ့ကောင်ကဘာဖြစ်လဲဖွံ့ဖြိုးတိုးတက်အောင်လုပ်လိုက်တယ်အဲ့ဖွံ့ဖြိုးတိုးတက်အောင်လုပ်လိုက်တဲ့ချိန်မှာသူ့ရဲ့ဖွံ့ဖြိုးတိုးတက်မှုအရှင်ဟုန်နဲ့ပတ်ဝန်းကျင်မှာရှိတဲ့ area တွေကဖွံ့ဖြိုးတိုးတက်လာအဲ့တော့ဘာနဲ့သွားတူလဲဆိုတော့အခုကျွန်တော်တို့ handphone ဆက်တယ်လို့ပဲဟုတ်လား handphone တိုင်တိုင်နဲ့တိုင်အဝေးကြီးထားထားရင်ဂျားထဲမှာ telephone ဆက်လို့မရတဲ့ area ရှိနေသူကမဟုတ်ဘူးဒီဘက်က telephone နဲ့ဟိုဘက် telephone နဲ့အကယ်၍ဆက်မိသွားရဆိုရင်ဒီဂျားထဲမှာ telephone အားလုံးဆက်လို့ရဟိုဘက်ကထုတ်လွှင့်နေဟာနဲ့ဒီဘက်ကထုတ်လွှင့်နေဟာနဲ့လာသိရင်ကျွန်တော်တို့ကဒီ area ကြီးတစ်ခုလုံးက telephone ဆက်လို့ရဒီ idea ပဲအဲ့တော့ဒီဘက်မှာဒီ area လေးကိုတိုးတက်အောင်လုပ်မယ်ဒီ area လေးကိုတိုးတက်အောင်လုပ်မယ်ဒီတိုးတက်မှုအချိန်တစ်ခုကဒီဂျားထဲမှာလာပြီးတော့ဆက်ဆက်မိရင်ဒီတစ်ခုလုံးကစီးပွားရေးဖွံ့ဖြိုးတိုးတက်သွားမယ်ဒီ area နှစ်ခုရဲ့ဂျားထဲမှာအဲ့ဒါကိုကျွန်တော်တို့ကဘာရရစကားနဲ့စကားကြီးစကားကြီးပြောတော့ economic corridor လို့ပုံလိုက်တယ်ဆိုတော့ဒီ model နဲ့သွားတယ်ဒါကျွန်တော်တို့အရှိတောင်အရှမှာအောင်မြင်ခဲ့ဆိုတော့ okay အခုဗမာပြည်ဗမာပြည်ကျတော့ကြည့်လိုက်တဲ့ခါကျတော့ဒီ model တွေကမလေးရှားမှာလည်းအောင်မြင်တယ်အင်ဒိုနီးရှားမှာလည်းအောင်မြင်တယ်စင်ကာပူမှာလည်းအောင်မြင်တယ်ကျွန်တော်တို့ဘာဖြစ်လဲဗီယက်နမ်မှာလည်းအောင်မြင်တယ်ဟာအဲ့တော့ဗမာပြည်မှာလည်းအောင်မြင်ရမယ်ဆိုပြီးတော့ကျွန်တော်တို့ဗမာပြည်မှာလည်းကျွန်တော်တို့ group bull model ကိုသုံးခဲ့ပါတယ်ကျွန်တော်ပြီးခဲ့တဲ့ဦးသိန်းစင်ဆိုရလက်ထက်သူလောက်ပြီးတော့မှနနစ်ကြာနနစ်ခွဲလောက်ကြာတဲ့ချိန်မှာမြန်မာနိုင်ငံရဲ့ economic model ထွက်လာပါတယ် development model ပထမဦးဆုံးတော့မြန်မာနိုင်ငံမှာ economic development model မရှိပါဘူးကျွန်တော်တို့ကိုဖိတ်ပြီးတော့မှသူတို့ရှင်းပြတယ်မှတနိုင်ငံလုံးမှာရှိတဲ့ national planning ကပုံကိုယ်ကြီးတိုင်းမှုကြီးရှင်းပြတယ်အဲ့မှာကျွန်တော်ပဲပြောခဲ့ပါဒါကြောင့်နောက်ပဲတော့မှဖိတ်တော့ပါဆိုတော့ခူးစားဘာပြောခဲ့လဲဆိုတော့ခမည်းတော်ကဒါ plan နေဆွဲနေတာဘာနဲ့တူလဲဆိုရင်အိမ်မှာကလေးရှိတဲ့လူတွေသိရဟုတ်ကလေးစားကစားတဲ့အရုပ်တွေအဲ့တော့မော်တော်ကားလေးတွေရှိတယ်အဲလေမြန်လေးတွေရှိတယ်ကျွန်တော်မြက်ထားလေးတွေရှိတယ်သူ့ဟာတူနေရတော့အကိုက်ပဲလေမြန်ကိုကြည့်လိုက်ရင်လေမြန်အကိုက်ပဲမော်တော်ကားလေးကြည့်လိုက်ရင်မော်တော်ကားပဲအဲ့ဒါအားလုံးကိုစုပြီးတော့ချင်းနဲ့ထည့်လိုက်တော့အမိုက်ပုံးဖြစ်သွားတာပေါ့ဟုတ်တယ်မလားအဲ့တော့ခင်ဗျားတို့ဆွဲထားတဲ့ဟာအမိုက်ပုံးဖြစ်နေပြီတို့ပြောတော့ကျွန်တော်တို့အဲ့မှာပဲသူတို့ဥပဒေနဲ့ဆင်းကြပါတယ်ဆင်းကြပြီးတော့နောက်နေ့ကျတော့မမီးဝင်းနဲ့လာဖြေပါတယ်မဟုတ်ပါဘူးသူတို့မှ model ရှိပါတယ်ဆိုပြီးတော့မှအဲ့ဒီကျွန်တော်တို့ group model ကိုကျွန်တော်တို့အဲ့မှာစပြီးတော့ဗမာပြည်မှာစပြီးသုံးမယ်ဆိုပြီးလုပ်ခဲ့ပါတယ်အဲ့ဒီဆွေးနွေးပွဲလဲပြီးရောကျွန်တော်တို့ဆယ်လားလောက်နေတော့ UK ကအဖူးယူပညာရှင်ကိုခေါ်ပြီးတော့ကျွန်တော်တို့နိုင်ငံအတွက် economic development model ဆိုနေ30ဆိုဆွဲပါတယ်အဲ့ဒီ model ကိုကျွန်တော်ပဲဝေဖန်ခဲ့ပါတယ်ကျွန်တော်တို့အဲ့ model ကဗမာပြည်နဲ့မကိုက်ပါဘူးဘာလို့မကိုက်ပါဘူးလဲဆိုတာလဲပြောခဲ့ပါဆိုတော့ UK ကအဖူးယူတော့တတ်နိုင်တယ်လို့ပြင်သွားပြီးပါတယ်လို့တော့လည်းပဲကျွန်တော်ထင်တာတော့ပြင်သွားပြီးတာတောင်မှပဲကျွန်တော်တို့နိုင်ငံနဲ့မကိုက်ဘူးလို့ကျွန်တော်တို့ယုံကြည်နေတုန်းရှိပါတယ်အဲ့တော့တဘွားဘာကိုပြောချင်တာလဲဆိုတော့မော်ရယ်မှာသူ့အတူအများကြီးရှိပါတယ်။မြန်မာတွေကျွန်တော်တို့တရုတ်မှာကျွန်တော်တို့အောင်မြင်ခဲ့တယ်။စောစောကပြောတဲ့အရှိတောင်အရှနိုင်ငံတွေမှာအောင်မြင်ခဲ့တယ်။ဒါဆိုဘာဖြစ်လို့ဗမာပြည်မှာကျတော့ကျွန်တော်တို့ကမကိုက်ဘူးလို့ထင်တာလဲ။ဆိုတော့ရှင်းရှင်းလေးလေအဲ့အောင်မြင်ခဲ့တဲ့နိုင်ငံတွေရဲ့အောင်မြင်ခဲ့တဲ့အခါတုန်းက situation ကိုပြန်ကြည့်။ပြန်ကြည့်လို့ရှိရင်တရုတ်မှာအောင်မြင်တယ်ဘာကြောင့်မလဲ။ Communist Partyမင်းကထိုင်နေသူထိုင်နေရမယ်ထရင်ခေါင်းဖြတ်ခံရမယ်အဲ့တော့ဘာဖြစ်လဲဒီကောင်ကိုငါဆွဲတင်မယ်ငါဒီကောင်ထမင်းဝအောင်ကျွေးမယ်အားရှိအောင်လုပ်မယ်အားရှိတော့မှမင်းကိုဆွဲတင်မယ်မင်းခဏဆောင်းလို့ပြောရင်ဟိုကမဆောင်းလို့ရတာမရဆောင်းအောင်ဆောင်းမြောင်းထဲမှာအဲ့လိုပဲကျွန်တော်တို့မလေးရှားအောင်မြင်ခဲ့တဲ့ဆူဟာတူလက်ထက်အဲ့လိုပဲကျွန်တော်တို့စင်ကာပူကအောင်မြင်တယ်လီကွမ်ယူလက်ထက်အားလုံးကအာနာရှင်လက်ထက်မှာအောင်မြင်ခဲ့တာဘာကြောင့်လဲဆိုတော့မင်းမြောင်းထဲမှာနေအေးဦးလို့ပြောရင်ပြန်မတက်ရဲဘူးတက်ရင်တုတ်ခါမှာဟုတ်အဲ့တော့တပူကသူ့မော်ရင်နဲ့သူ့အချိန်ခါနဲ့သူ့ရဲ့ situation နဲ့ kait လို့သူကအောင်မြင်ခဲ့ကျွန်တော်တို့ကအဲ့ဒီတော့မှမသုံးမဲနဲ့သူများတွေအကောင်အောင်မြင်ဆိုပြီးမှသွား copy ကူပြီးသုံးမယ်လို့စဉ်းစားတဲ့အချိန်မှာကျွန်တော်တို့ရဲ့မှာရှိတဲ့ situation ကပြောင်းသွားပြီအခုချိန်မှာနေအိုးငါမန်းလေးမြို့ကြီးအတွက်ပဲမန်းလေးခရိုင်အတွက်ပဲမန်းလေးတိုင်းအတွက်ပဲကျွန်တော်အလုပ်လုပ်မယ်ကျန်တဲ့ပြည်နယ်တွေကခဏအငတ်နေလိုက်အောင်မရ
ဟုတ်နော်ဘာကြောင့်လဲဆိုတော့ဒီမိုကရေစီဖြစ်သွားပြီလေဟုတ်လားအဲ့တော့ဒီမိုကရေစီဖြစ်သွားတဲ့အကြောင်းမှာသူ့ဦးတော့ပြီးမယ်မင်းအငတ်ခဏနေလိုက်အောင်လို့မရဘူးဒီမော်တွေကဆိုအဲ့လိုပဲကျွန်တော်တို့အရင်နှစ်30စီမံကိန်းကျွန်တော်တို့ဆွဲခဲ့တဲ့စင်ကမာမှာလဲစဉ်းစားစရာချက်တွေအများကြီးပါလာဆောဆုံးကပြောတဲ့မော်ဒယ်တစ်ခုကိုဆွဲတဲ့အခါမှာမော်ဒယ်ရဲ့အခြေခံ very basic concept ကအရေးကြီးရယ်။ဘာကြောင့်လဲဆိုတော့အောက်မှာခံနေတဲ့အခြေခံတစ်ခုခုမာယွန်းခဲ့တယ်အယူဆတစ်ခုလွဲခဲ့တယ်ဆိုအပေါ်မှာတိဆောက်ထားတဲ့အားလုံးက collapse ဖြစ်မယ်။ကျွန်တော်တို့ပမာဏမှာကအဲ့ဒီဟာကအာနေနေတာ။အရင်မော်ဒယ်ကိုကြည့်လိုက်အောက်မှာဘာ basic လဲဆိုရင်ငြိမ်းချမ်းရေးတည်ငြိမ်ရေးနားထောင်လို့အရန်ကောင်းတယ်။နားထောင်လို့ကတည်ငြိမ်အင်းချမ်းမစီဝိုင်းဖွံ့ဖြိုးတိုးတက်မဲ့လူတိုင်းနားလေ။ဒါပေမဲ့ကျွန်တော်တို့မမွေးခင်ကတည်းကမငြိမ်းချမ်းတာအခုကျွန်တော်ပဲသေတော့မယ်မငြိမ်းချမ်းနေဘူးအဲ့တော့ငြိမ်းချမ်းနေဆိုတဲ့အပေါ်မှာ economic development model ကိုသင်ရင်ကျွန်တော်တို့မြစ်တို့မြစ်ရဲ့အောက်ကဘာမှတော့မသိပါဘူးအဲ့ကောင်ကြီးထက်လက်ထက်ရောက်တာတောင်စီဝဲရောက်ဖုံမျိုးတူတက်ဖို့မမြင်ဘူးဘာကြောင့်လဲဆိုတော့နားထောင်လို့ကောင်းတယ်လက်တွေ့ပေါ်မှာရှင်းသုံးလို့မရတဲ့ model ဖြစ်တယ်ဘာလို့လဲဆိုတော့ဆက်ဆောင်ကကျွန်တော်ပြောလို့ဒီလူသားလွယ်လွယ်နဲ့နိုင်ငံတကာကငြိမ်းချမ်းရပြီးတော့စတိပဲဖြစ်သွားမယ်ဆိုတော့ဒါတော့ဘာဖြစ်လဲတည့်ရကိုအချိန်တသောင်းလောက်ထိုင်ကြောင်းနေမှာလက်သူ့ဘဝမှာကျွန်တော်ပြောခဲ့လို့ကျွန်တော်တို့မမွေးခင်ကတည်းကမငြိမ်းချမ်းတာအခုကျွန်တော်တို့သေတော့မယ်မငြိမ်းချမ်းနေဘူးဟာငြိမ်းချမ်းမှဒီမော်ဒယ်ကိုရမ်းမယ်ဆိုရင်ဒီမော်ဒယ်ကတသက်လုံးလောက်မရတော့ဘူးဒါဆိုကျွန်တော်တို့ကဒီငြိမ်းချမ်းပြီး economic development model run တဲ့အထိကျွန်တော်တို့ကထိုင်ဆောင်အောင်ပါလားထိုင်ဆောင်မယ်ဆိုတော့တည်ကြတယ်ကျွန်တော်ပြောလို့ကျွန်တော်တို့ကတည်တာသွားမယ်အဲ့မော်ဒယ်ကရမ်းဖြစ်မှာမဟုတ်အဲ့တော့တပွား basic concept အခြေခံမှာချနေတယ်မော်ဒယ်ရဲ့အခြေခံမှာရှိနေတယ်အခြေခံယူဆချက်ကူကအားနေနေအပေါ်မှာတည်ဆောက်ထားတဲ့အားလုံးကတစ်ချိန်မဟုတ်တစ်ချိန်မှာပြူကြမှာပဲဖြစ်တယ်မသွားနိုင်ဘူးရှိ우မသွားနိုင်အဲ့တော့ဒါဆုံးဆုံးကကျွန်တော်တို့ပြောခဲ့တယ် region ပေါ်မှာ territorial လို့ခေါ်တယ်ကျွန်တော်တို့နယ်မြေပေါ်မှာ base ထားပြီးတော့မှာကျွန်တော်တို့တည်ဆောက်ထားတဲ့ economic development model ဖြစ်ပါတယ်ဒီမှာလည်းစဉ်းစားကြရတယ်အများကြီးဖြစ်ပါတယ်အခုကျွန်တော်ပမာဏမှာ30အတွက်ဆွဲထားတဲ့ဟာရန်ကုန်ရမန်းလေးကိုဖွံ့ဖြိုးရေးဆောင်ဖြစ်သတ်မှတ်ထားတယ်ဒီနှစ်ကောင်ဖွံ့ဖြိုးတိုးတက်အောင်လုပ်လိုက်မယ်ပြီးတော့မှကျွန်တော်နေပြည်တော်လိုနေရာမျိုးမှာကျွန်တော်ဖွံ့ဖြိုးရေးဆောင်ရဲ့အခွဲကျွန်တော် development center ခေါ်တာပေါ့ဟိုကောင်ကပိုးလို့ခေါ်တယ်ဒီကောင်က dev center လို့ center လေးတွေထားတယ်ဒီဘက်ကထုတ်လွှင့်လိုက်တဲ့ဟာကိုလက်ခံနိုင်ကပြန်ထုတ်လွှင့်မယ်တပကထုတ်လွှင့်လိုက်တဲ့ဟာကိုလက်ခံနိုင်ကပြန်ထုတ်မယ်အဲ့တော့ရန်ကုန်နဲ့မန္တလေးကြားမှာရှိတဲ့ area တွေအားလုံးကဖွံ့ဖြိုးတိုးတက်သွားဆိုတော့အဲ့လိုပဲကျွန်တော်တို့ဟိုဘက်ရခိုင်ပြီးတော့ဒီဘက်မှာမူဆယ်ကျွန်တော်တို့စင်တာလေးတွေထားတယ်အဲ့စင်တာလေးစင်မန္တလေးမူဆယ်မန္တလေးကျွန်တော်တို့ရခိုင်ကြားမှာရှိတဲ့ area တွေကကျွန်တော်ဖွံ့ဖြိုးတိုးတက်သွားမယ်ဆိုတဲ့အသွေးခေါ်ယူစနေတည်ဆောက်ခဲ့တို့တော့လေအခုချိန်ကြီးတော့အကောင့်ထဲခေါ်တာမတွေ့ရသေးဘူးကျွန်တော်တို့ဆက်လုပ်ဖြစ်လားမလုပ်ဖြစ်လားတော့မသိအလားတူပဲကျွန်တော်တို့ပြီးခဲ့တဲ့နှစ်ပတ်လောက်ကကျွန်တော်တို့ Facebook ပေါ်တက်လာတယ်အတူလားဆက်လာတော့မသိကျွန်တော်တို့ MSDB ဆိုပြီးတော့မှမြန်မာ Sustainable Development Policy ဆိုပြီးတက်လာပီလာကိုကြည့်လိုက်တော့အဓိကပီလာ3ခုသူတို့ကျွန်တော်တို့လက်ပညာရှင်တော့မဟုတ်ပါဘူးဒါပေမဲ့ခေါင်းစဉ်တက်ထတာ Development Policy လို့ပြောတဲ့အချိန်မှာမှန်တယ် Development Policy နဲ့ Economic Development Policy နဲ့အဓိပ္ပာယ်မတူဘူးdevelopment policy ဆိုတာက economic မဟုတ်တဲ့တခြား factors တွေအကုန်လုံးကိုစဉ်းစားထားတာဒါကြောင့်မို့ဒီ pillar ကအမရှိတို့တော့ပဲ economic development အတွက်ဆိုရင်တော့ဒါကအများကြီးစဉ်းစားရတော့အများကြီးစဉ်းစားရတော့ဒါကြောင့်မို့ကျွန်တော်တို့ကစောစောကပြောသလိုarea ပေါ်မှာမူတည်ပြီးတော့မှ develop ဖြစ်အောင်လုပ်မဲဆိုတဲ့ model ရှိလို့ဒါ focus model ထဲမှာတစ်ခုပါပါတယ်အဲ့တော့နောက်တစ်ခုကပါလဲ structural focus model set out ကို focus လုပ်တာကျွန်တော်ဂျပန်ကဒုတိယကမ္ဘာစစ်ပြီးတဲ့အချိန်မှာစဉ်းစားတယ်အုပ်ချုပ်တဲ့လူတွေကဂျပန်ကဘာမှမရှိပါအောင်ဘာမှမရှိပါဘူးဆိုတော့ကျွန်တော်တို့ natural resources လည်းမရှိဘူးစိုက်ပျိုးရေးလုပ်လို့မြည်လည်းမရှိဘူး။ယာရီဥတုကလည်းကြမ်းတာမှနေ့တိုင်းယာရီဥတုကမုန်တိုင်းရှိတယ်။အဲ့လောက်ကြမ်းတမ်းပြီးတော့အဲ့လောက် resources တွေနည်းနေတဲ့နိုင်ငံတစ်ခုအားဒုတိယကမ္ဘာစစ်လည်းပြီးတော့ဆစ်ရှုံးတော့
ตัวอยู่นิจจาวะไอ้เฉยมาနိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်လုပ်ရင်ဘယ်လိုလုပ်မလဲလို့စဉ်းစားတော့စောစောကတော့ all round ဒီပလိုမန်အားလုံးစက်တာတွေအားလုံးတက်အောင်လုပ်မယ်လို့စဉ်းစားရင်သေးကြတယ်အခုချိန်မှာဂျပန်ကပါဖြစ်လဲကျွန်တော်တို့နေရာရောက်နေလိမ့်မယ်အဲ့တော့အဲ့လူရပါစဉ်းစားတယ်သူတို့နိုင်ငံနဲ့ကိုက်အောင်စဉ်းစားတယ်ငါတို့နိုင်ငံမှာအမှန်တိုင်းစဉ်းစားတယ်အရေးကြီးတာကဘာလို့လို့အမှန်တိ
ne tipin khou lai me lo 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 ma ya aw a lo tu lu ma shi da ba ba shi ye technology shi ye human resource shi ye lu ne chano ru ni pinya ba shi da so yin tu ye nai ngaw go ti thong ne ka ma phwe si wai phun myo go lout de ka ma shi ye na khu go a che kan ne mo re go swae ya ma da tai yee chi ba chano mu pi ba yi ma swae ka de ba yi ma swae ka de mo re di a long ga ma shi ye ha go a che kan mi swae de Shibu, Motoka Tolobus and Lion. Diana, leaving Yam Shibu, General Motoka Tolobus and Lion. General's ma, whom I'm ho, she de Boma Moody Vis and Lion. I do a best site down focus low, heavy industry. Manufacturing strike down, mama, alone thing it is set down focus low, heavy industry. I do a Janice said that Yarmia Pasani, Alonco Ramatoa. ကျွန်တော်တို့ပမာဏမှာမှာပဲငွေဆက်ကူတိန်းတာမဟုတ်ဘူးเนาะလူတွေကထင်တာပမာဏမှာပဲငွေဆက်ကူတိန်းတယ်လို့ထင်နေကြပန်လည်းငွေဆက်ကူတိန်းတာလူတွေကပါသိနေပါ့မှာအဲ့လိုပဲပမာဏမှာကိုရှာတဲ့ဒေါ်လာကိုကိုမသုံးအောင်ဆိုတာမဟုတ်ပါဘူးဂျပန်မှာလည်းမသုံးအောင်ပါဘူးလူတွေကပါသိပြီးမှာဂျန်နဲ့နိုင်ငံဂျန်နဲ့လုပ်ငန်းသေးသေးလေးဒါ export ดอลลาร์ยาลาได้เปียมาเปิมตองอกုံตึ้งน่ะตึ้งไปแล้วเฮฟวี่อินดัสทรีเนี่ยโอเคเออแล้วเฮฟวี่อินดัสทรีอ่ะเดเวลลอปขึ้นมาปิ๊ดปี้เนี่ยตูเนี่ยตะบัวบาเลยซอโฟกัสก็ยังเป็ดเลยเฮฟวี่อินดัสทรีอ่ะดุริยะก็บาเสร็จปี้เนี่ยนอกไปมาชัดชิ้นอเลียนเนี่ยบาเพลยตูตึดล่ะเอ็กซ์โพยาลาได้เนี่ยเปียมาซีไวฟ์พ่นอยู่ตูตึดล่ะถ้าส่วนสิงคโปร์ก็อ๋อสิงคโปร์เค้ารู้ตีได้มาถองกว่า 60 ခင်ဗျားတို့ကျွန်တော်တို့အားအပူမွေးတယ်မွေးလုံးလို့ဗမာပြည်တော်လာကြည့်ပြီးသူ့ယူရတာဒါလူတိုင်းပြောနေတာเนาะကျွန်တော်တို့ငယ်ပြီးတော့မသိပါဘူးအဲ့တော့လာသူ့ယူရတယ်သူ့ဘာဖို့ကတ်လို့လဲစိတ်တာပဲဒါပေမဲ့သူကပို့ဆိုးတယ်ဗျာဖြစ်လဲမြည်လည်းမရှိဘူးနီးပညာလည်းမရှိဘူးအဲ့ဒီတော့ကရဇိုးဆက်လည်းမရှိဘူးဟျူမန်ရီဇိုးလည်းမရှိဘူးလူတွေကလည်းခင်ဗျားတို့ကျွန်တော်တို့လည်းပညာမတတ်ဘူးကျွန်
သူ့မှာဘာတူမှမရှိတဲ့ဟာ location မလကလေးကြက်ချထိတ်မှရှိတယ်ကျွန်တော်တို့ကဘာလုံးရဲ့ export import ကုန်ပစ္စည်းတွေအားလုံးကမလကလေးကြက်ချကိုအဲ့ဒီတုန်းကဆို 80% ကဖျက်ရတယ်အခုကတော့ 70% မလကရင်လက်ကြောက်ဖျက်ရတယ်အဲ့တော့ဘာဖြစ်လဲပွဲစားလှုပ်စားတာအဆင်ပြေတာဗောအဲ့တော့ဘာဖြစ်လဲပွဲစားတော့ဘာမှလည်းထုတ်စရာမလိုဘူးအရေးကြီးတာအာကောင်းရင်အဆင်ပြေဘာလို့ပညာလည်းမရှိဘူးအဲ့ချိန်က human resource ကလည်းကောင်းမရှိအဲ့တော့ဘာလို့လဲပွဲစားလှုပ်စားတယ်ပွဲစားလှုပ်စားနေရင်းထဲမှာတဖြည်းဖြည်း human resource ဘာလုပ်တာလဲ develop လုပ်တယ်ပြီးတော့မှ human resource နဲ့ပေါင်းပြီးတော့မှကျွန်တော်တို့ခုနပြောတဲ့ task sector ဖြစ်တဲ့ tertiary sector လို့ခေါ်တဲ့ service ကိုတွားတယ်တော့ဘောနိုင်ငံတိုင်းငံဟာဟိုအမရှိလို့ဒီအမရှိလို့မဖွင့်ရိုးတိုးတက်ဘူးဆိုတာမဟုတ်အရေးကြီးတာနိုင်ငံကိုအုပ်ချုပ်တဲ့စီမံခန့်ခွဲတဲ့လူကကိုယ့်နိုင်ငံမှာရှိတဲ့အရှိတိုင်းကိုလက်ခံပြီးတော့မှကိုယ့်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ဖို့အကောင်းဆုံးဘယ်မော်ဒယ်ကိုရွေးချယ်မလဲဆိုရဲရွေးချယ်မှုရတာလဲနိုင်ငံတိုင်းငံကိုအဆုံးဖြတ်ပေးတာအဲ့တော့ကျွန်တော်ကဒီလိုသွားတယ်အဲ့တော့ဒါကဆက်တူရကျွန်တော်တို့တော်ရဲအတချို့ကဘာလို့တုံးလဲကက်တဂရီဖိုကတ်စ်မော်ဒယ်ပေါ့ကက်တဂရီ export သွားမလား import substitution သွားမလားအခုကျွန်တော်တို့နိုင်ငံတော်တော်များများကဘယ်လိုသွားလဲ export oriented model ကိုသွားတယ်အဲ့တော့ export လုပ်မဲ့ဟာတွေကအကုန်လုံးကဘာလို့လဲတွန်းဟပ်ပြီးတယ် export လုပ်ခိုင်းတယ်
ဒါမှစဉ်းစားကြည့်လေကဘာမှလူတာဟိုင်းလူတိုင်းက export ပဲသွားနေရင် import ကဘယ်လိုလောက်တော့မှာတော့အဲ့တော့ကျွန်တော်တို့ကရောသူများတွေကသွားပြီးတော့ဟိုးဝေးရောက်နေမှာအခုကျမှ copy လိုက်ကူးမလားဒါလည်းစဉ်းစားရဖြစ်ပါပြီးတော့ category မှာအများကြီးရှိတယ် export import ကိုလုပ်မလားဒါမှမဟုတ်ဘူးဆိုရင်အခုပြောလို့ SME ဘာမှပြောတော့ SME ပဲရှိတာပဲကြီးတာမှမရှိတာဘူးသူကကြီးတာကျွန်တော် crony လို့ခေါ်ကြတာဘူးအဲ့တော့ SME လား crony လားဒါလည်းအရေးကြီးပါဒါလည်း category ပါပဲကျွန်တော်တို့ SME ကိုပွားမယ်ဒီတိုင်းပေါ်လို့ရမလားခုနိုင်ငံရဲ့အခြေအနေအဲ့တော့တဘွားမော်ဒယ်ဒီစတရားဖြင့်ကပောင်မှာ300ဒီလိုအစုလိုက်အစုလိုက်ရှိပြီမဲ့လို့တခါတလေမှာကိုကအနောက်ကနေလိုက်ရတယ်လို့ဖြစ်တဲ့ကြောင်းမလို့အခွင့်အရေးရှိတာတော့ဗာလဲဆိုတော့သူများလောက်ခဲ့တဲ့ဟာဒီအားလုံးကိုအကျိုးအပြည့်အကောင်းဆုံးကိုကမြင်ရမြင်ရရဲ့သားနဲ့တောင်မှကိုကသူတို့အကောင်းအဆိုးကိုသိရတဲ့တောင်အဆိုးကြီးသွားလုပ်မိရဲဆိုရင်တော့ဒါကိုတော်တော်အသုံးမချလို့ပဲလေဟုတ်တယ်မလားရှေ့ရလူလှုပ်သွားတာကသူကစားလှုပ်တဲ့လူမလို့အဆိုးဖြစ်သွားတာထားရတော့အဲ့လူလှုပ်တာကိုကြည့်ပြီးတော့ကိုကကြည့်ပြီးတော့မှလှုပ်တာလေကိုလည်းအဆိုးဖြစ်တယ်ဆိုရင်တော့ဒါကိုတော်တော်အသုံးချလို့ပေါ့အဲ့တော့တဘွားကျွန်တော်တို့နိုင်ငံအတွက်ကကျွန်တော်တို့ကအဲ့ဒါတွေအားလုံးစဉ်းစားရမယ် That's the lemma ကျွန်တော်တို့ရွေးချယ်ရတော့ရွေးချယ်တဲ့ခါမှာတခါလီမှာကစုံရတဲ့ဇီးဝယ်ဖို့တောင်ခေါင်းထဲမှာအသွေးနှစ်ခုဝင်လာရင်တော်တော်နဲ့မဝယ်ဖြစ်တာသောသောလုံးကလို့အသွေးတွေတပုံကြီးဝင်လာရင်မော်ဒယ်တစ်ခုကချက်ချင်းမထွက်ပါအောင်ဒါကြောင့်မလို့လွန်ခဲ့တဲ့အဲ့9နှစ်ကျော်6နှစ်ခွန်းနေလဲကွာအဲ့ပွဲမှာပဲကျွန်တော်ပြောခဲ့ပါဘယ်မော်ဒယ်နဲ့တင့်တော်လဲဆိုတာကျွန်တော်လည်းမသိဘူးကျွန်တော်ဒါသိလို့ခြားပြလိုက်တော့ဘာဖြစ်လဲတခါတည်းဆရာကြီးကွေးဖြစ်သွားမှာပေါ့အဲ့တော့သိကြတာတော့ဘာဖြစ်လဲလက်ရှိသုံးနေမော်တွေကတော့မသင့်တော်တော့ဘူးအဲ့တော့ဖြစ်နိုင်တာကတော့ကျွန်တော်တို့ကအဆုအဆုနဲ့ရှိနေတဲ့မော်တွေတွေကိုအဆုတိုင်းအဆုတိုင်းဒါပဲသုံးမယ်ဆိုတဲ့မော်တွေကတော့ကျွန်တော်တို့နဲ့သိပြီးအဆင်မပြေတော့ဘူးဘာလို့ရတော့မလဲဆိုတော့ကိုဟာကိုဒီဟာဒီတဲကနေရောရှက်ပြီးတော့မှကိုနိုင်ငံနဲ့တကယ်ကြိုက်တဲ့ကိုကိုယ်တိုင် create လုပ်ရမှာကိုကိုယ်တိုင်ဖန်တီးရမယ်ကိုကိုယ်တိုင်တည်ဆောက်ထားတဲ့မော်ဒယ်အစ်စ်တစ်ခုတော့ရှာဖို့လိုပြီ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အရေးခင်မဖြစ်ခင်အထိကကျွန်တော်တို့က sector development model လို့ဟာကိုသုံးတယ်။ sector တွေ alike ကျွန်တော်တို့တိုးတက်လာအောင်လုပ်တယ်။မတိုးတက်ခဲ့ဘူး။ရှင်းနေရပြီဘာကြောင့်လဲဆောစောပြောလို့ sector အားလုံးတစ်ပြိုင်တည်းတိုးတက်အောင်ဘယ်နိုင်ငံမှမလုပ်နိုင်။ကျွန်တော်တို့မွေးတဲ့နိုင်ငံဆိုပိုဆိုးတယ်။ကို့မှာရှိတဲ့ပတ်စံလေး30ကို10နေရာတစ်ချက်စီထည့်ရင်ပလုံသွားမယ်။အဲ့တဆယ်ကိုတဏျာတဲ့ရင်းနှီးမြုံနိုင်လိုက်ရင်အဲ့တဏျာတဲ့ကနေပါဖြစ်လေတက်လာနိုင်တယ်ဒါပေမဲ့တကယ်လို့တဆယ်ကိုတဏျာတဲ့ရင်းမြင့်နိုင်လို့ပလုံသွားရင်တော့တက်ခါတဲ့လူလက်ခွေးဖြစ်သွားမယ်အဲအဲ့တော့တဘောကဒလမားဆိုတာဒါကိုပြောတာပါဖြစ်လေဘယ်မှန်လဲမားလဲမရှိဘူးအရေးကြီးကစီမံခန့်ခွဲတဲ့လူကမှန်တဲ့ဟာကိုရွေးချယ်တတ်ဖို့လူအမားနေတဲ့ဟာကိုရွေးချယ်တတ်ဖို့လူအမှန်ကိုမသိရင်တော့အဲ့တော့တဘောကကျွန်တော်နိုင်ငံမှာစွန့်နာပြောလို့ sector ကိုသွားပြီးတော့ focus လုပ်မှာသေချာတာတစ်ခုကတော့ all round development ဆိုတဲ့ဟာကမ္ဘာမှာမရှိတော့ဘူးအတုံးပြုတ်ဘူးလေခက်သွားပြီဒါကြောင့်မလို့ဒါကိုမစဉ်းစားနဲ့တော့စဉ်းစားရမှာ focus ရတာပဲစဉ်းစား focus စဉ်းစားတဲ့ခါမှာ category လိုက်စဉ်းစားမလား sector လိုက်စဉ်းစားမလား region လိုက်စဉ်းစားမလားဒါမှမဟုတ် region နဲ့ sector ကိုပေါင်းပြီးစဉ်းစားမလားဒါမှမဟုတ် region နဲ့ category ကိုဘောင်းပြီးစဉ်းစားမလားကျွန်တော်တခုတော့စဉ်းစားပြီးတော့မှနိုင်ငံနဲ့ကိုက်တဲ့ model တခုကိုတည်ဆောက်ဖို့လိုပါတယ်အခုချိန်မှာကျွန်တော်တို့ကဘာဖြစ်နေလဲဆိုတော့ည30စီမံကိန်းကဆွဲခဲ့ပြီဆွမ်းနာပြောတဲ့ကျွန်တော်တို့ two group boom model ဆိုပြီးဆွဲခဲ့ပြီအဲ့ဒီမှာလည်းကျွန်တော်တို့ပြောခဲ့ဒါကြီးကမဖြစ်နိုင်ဘူးအကိဒီ model တိုင်းတာဆက်ပြီးအကောင့်ထဲဖို့မယ်ဆိုရင်နောက်9နှစ်ဆိုပြီးတိုင်းပြီးပြတ်မယ်ကျွန်တော်အဲ့တိုင်းပြောခဲ့ပါတယ်အဲ့ကြောင့်တော့မဖိတ်တော့ပါဘူးကျွန်တော်ဆိုတော့အဲ့တော့ဘာလို့ဖြစ်မှာလဲရှင်းရှင်းလေးပိုးကနှစ်ခုပဲယူထားတယ်ရန်ကုန်နဲ့မန္တလေးပဲယူထားတယ်ရန်ကုန်ရဲ့မန္တလေးရဲ့ခင်ဗျားတို့အားလုံးသိတယ်ဗမာပြည်မှာအကြီးဆုံးမြို့အဖွင့်မျိုးဆုံးနေရာဒါကြောင့်မလို့တောမှာရှိရဲ့အလုံးမရှိတဲ့လူအားလုံးကပဲတက်လာရန်ကုန်နဲ့မန္တလေးကိုတက်လာဒါကြောင့်မို့ရန်ကုန်မှာအခုဖြည့်ရှင်းလို့ပြဿနာရဲ့ဖြည့်ရှင်းလို့မြတ်တဲ့ပြဿနာရဲ့တလေကြီးအခုဆိုကရင်ဆိုင်နေရပါ
urbanization problem မြို့ပြပြဿနာမော်တော်ကားတွေကြက်တဲ့ရက်ဆရာနေရာမရှိတာခုတ်မှုဖြစ်တယ်ဟုတ်နော်မြို့တော်ပွန်နေအလုပ်ရမလားလို့တက်လာအခုလုံးမရတော့တခုချဘူးဖြစ်တယ်ရိုက်ကြလူကြနဲ့ကြတယ်ပြီးတော့နေရာမရှိတော့ကျူးကျော်တယ်အကျူးကျော်တော့လိုက်ရှင်းရဒါတွေဟာအခုချိန်မှာမုံလုံးစက်ကူကဖြစ်နေဘယ်သူမှရှင်းလို့မရအောင်ဘာကြောင့်မလဲ that's urbanization problem ဘာလို့ urbanization problem ဖြစ်တာလဲဆိုတော့တောင်းနေမြို့ရဲ့စီဝါရေးကွာဟာချက်ကအရမ်းများလို့အရမ်းများတဲ့ကြောင့်မလို့သီအိုရီရရောလက်တွေ့မှာရောနှိမ့်နေစီရမြင့်နေစီကိုအင်တာနက်လေဘာမိုဘိုင်လိုက်ဇေးရှင်းဖြစ်တယ်ရွှေ့လာကြတယ်အဲ့ဒီမှာမြို့ပေါ်ကအာဗနိုက်ဇေးရှင်းပရိုဘလမ်ဖြစ်တယ်ဒါရှင်းလို့မရအောင်အခုလက်ရှိမှာတော့ဒါမန်လေးသူနည်းနည်းဆာနေရန်ကုန်ကဒါဆရာအခုတွေ့ကြုံတာကြားပြန်အဲ့တော့အခုလိုမျိုးဖြစ်နေတဲ့အချိန်မှာတော့မှမြို့တော်ကနေမြို့ကို urbanization လုပ်တာဒါတော့များနေအကယ်၍များအဲ့မော်တယ်ကိုတုံးလိုက်လို့ရန်ကုန်နဲ့မန္တလေးကိုတအားဖွင့်မြို့တိုးတက်အောင်လုပ်လိုက်တာနဲ့တပြိုင်နက်တည်းဒိန်းဆိုကျွန်တော်တို့မြို့ပေါ်ပြောင်းလာမဲ့လူကဒီတဲ့ပုံများလာမယ်အဲ့ချိန်မှာဘာဖြစ်မလဲတော့မြို့မှာဘယ်နည်းနဲ့မှတနိုင်ငံလုံးကပြောင်းလာတဲ့ဟာကိုစင်ပြောင်းဆောင်ရွက်ပေးနိုင်မှုနီလန်မရှိဘာကြောင့်လဲဆိုတော့ရန်ကုန်မန္တလေးနဲ့ economic corridor မှာရှိတဲ့ area ဒီless than 10% ကျွန်တော်တို့နိုင်ငံရဲ့ area ရဲ့ 10% ပဲရှိတယ်။ဒါပေမဲ့ mobilization မလုပ်မှာ 90% က mobilization လုပ်မှာပြောင်းလာမှာ။ဝန် 10% ပဲရှိတဲ့ area 90% ကပြောင်းလာတဲ့ကောင်ဘယ်နည်းနဲ့မှအဆင်ပြေအောင်မလုပ်နိုင်နိုင်ဘယ်နည်းတိုင်းဘယ်ဆိုးရတတ်တယ်။အဲ့တော့ဘာဖြစ်မလဲဆိုဒူရီထားဖြစ်မယ်။ဒါကြောင့်မို့ခင်ဗျာ9နှစ်လောက်နေပြဿနာတက်မယ်။အဲ့တော့တဘောကဒီ model ကိုသုံးမယ်ဆိုရင်လေဘာဖြစ်လို့ तू ပဲစဉ်းစားတာလဲ။3-4စဉ်းစားလို့မရဘူးလား3-4စဉ်းစားလိုက်တာနဲ့တပြိုင်နဲ့ 10% area 40% area ဖြစ်လာတယ်နိုင်ငံရဲ့ 40% area ကိုကဘာဖြစ်ရင် 60% ကပြောင်းလာတဲ့လူကိုကောင်းကောင်းလက်ခံပြီးတော့ဆောင်ရွက်ပေးနိုင်တယ်ဒါကျွန်တော်တို့အဲ့ဒီမှာပြောခဲ့ပြောခဲ့တဲ့အကြောင်းမလို့အဲ့ဒီ UK ကအဖိုးကြီးကလည်းကျွန်တော်တို့ပြင်သွားပြီးပါဘာလို့ပြင်သွားပြီးလဲဆိုတော့သူ့ရဲ့ငကို तू ကတော့မလျှော့ဘာလို့ဆိုလျှော့လိုက်လို့မဖြစ်ဘူးตัวปัญญาရှင်โหကျွန်တော်တို့ကចောင်းဆရာអូអဲ့တော့ तू ကတော့ short လို့မဖြစ်ဘူးဒါပေမဲ့ तू တော့မ short ဘာလို့ထပ်တိုးပြီးလဲဆိုတော့ development center တိုးပြီးတယ်တဘောကဘာလဲဆိုရင်ကျွန်တော်တို့မန္တလေးနဲ့နေပြည်တော်ကြားပသိမ်နဲ့ကျွန်တော်တို့ရန်ကုန်ကြားပြီးတော့မှကျွန်တော်တို့ကြောက်ဖြူနဲ့အဲကျွန်တော်တို့မန္တလေးကြားမန္တလေးနဲ့ကျွန်တော်တို့မူဆယ်ကြားမန္တလေးနဲ့ကျွန်တော်တို့မြจีนားကြားမှာတိုးခဲ့တယ်တဘောကဘာလဲဆိုတော့area ကျင်းတာကို area ကျအောင်လုပ်ပေးခဲ့တို့တော့လည်းပဲအဲ့ဒါရောကျွန်တော်တို့အဆင်ပြေပြီလားလို့မေးရင်အခုချိန်ကြီးအဆင်မပြေသေးဘူးဆိုတော့ခင်ဗျားတို့တွေ့ရတဲ့အတိုင်းပဲလေအဲ့တော့တဘွား economic development model ဒီမှာစဉ်းစားကြရတယ်အများကြီးရှိတယ်ကျွန်တော်တို့မားတယ်လို့ပြောတာမဟုတ်ပါဘူး model တိုင်းကမှန်ပါတယ်တို့တော့လည်းသောသောလုံးကကျွန်တော်ကစုံရွက်ဝယ်တယ်လို့ပဲနှစ်ယောက်စလုံးကမှန်ပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲခင်ဗျားကဈေးလဲမစစ်ဘူးဈေးလဲစစ်တယ်ဆိုရဲအဲ့လိုကိုလုပ်လို့မရပါဘူးအဲ့တော့ဈေးစစ်ရင်တော့စစ်မစစ်ဘူးဆိုရင်တော့ဒီတိုင်းပဲတစ်ခုပဲကျွန်တော်တို့လုပ်လို့ရမယ်ဒီတိုင်းပဲကျွန်တော်တို့နိုင်ငံတစ်ခုကိုစီမံခန့်ခွဲတဲ့အခါမှာကျွန်တော်တို့ရွေးချယ်ရပြီဆိုရင်တော့အဲ့ဒါဒီအားလုံးကိုဟိုကတုံးလိုက်ဒီဟာတုံးလိုက်ဟိုကတုံးလိုက်ဒီဟာတုံးလို့လုပ်လို့မရအောင်ဘာကြောင့်မလဲဆိုတော့ economic development model တစ်ခုချခဲ့ရင်ကျွန်တော်အနည်းဆုံး 4-5 နှစ်စောင့်ရပါတယ်သူ့ရဲ့ result ထွက်လာအောင်အဲ့တော့ resume track မှာခင်ဗျားခဏပြောင်းသေးကြတယ်ခင်ဗျားတက်တက်လုံးဒီတိုင်းပြရဖို့ပဲဖြစ်အောင်ပါအဲ့တော့ဒါကြောင့်မို့ဒါဆိုရင်ဒါကျွန်တော်တို့ကဘာလို့ economic development model ကိုကျွန်တော်တို့ဒီမှာလာပြီးဆွေးနွေးတာလဲဆိုဗမာစကားပုံရှိပါတယ်အစကောင်းမှအနောင်သေးချကျွန်တော်တို့က everything ဘာပဲလုပ်လို့ခင်ဗျားတို့စီမံခန့်ခွဲမှုလုပ်တယ်ဆိုရင်ပထမဦးဆုံးကရည်မှန်းချက်ပဲစကားရရည်မှန်းချက်ကလွဲချော်နေရင်ခင်ဗျားလုံသမျှအားလုံးခင်ဗျားသုံးသမျှပတ်စံခင်ဗျားကုံသွားသမျှအချိန်ခင်ဗျားကုံသွားသမျှ resources ကတကယ် waste ပဲခင်ဗျားလူချင်းရဲ့ရည်မှန်းချက်ကိုမရောက်ဒုတိယကဘာလဲဆိုအဲ့ဒီရည်မှန်းချက်ကိုဘလို့သွားမလဲဆိုရဲ့ရွေးချယ်ချက်ပဲဖြစ်ပါတယ်အဲ့ဒါ economic development model ပါအဲ့တော့ economic development model ရည်မှန်းချက်ကိုဘလို့သွားမလဲဆိုတော့ရွေးချယ်အဲ့ဘလို့သွားမလဲလို့ရွေးချယ်တဲ့အခါမှာဆွမ်းနာပြောတဲ့နည်းလမ်းတွေအများကြီးရှိတယ်အဲ့ထက်မှာကျွန်တော်တို့နိုင်ငံနဲ့ကျွန်တော်တို့ culture နဲ့ကျွန်တော်တို့ရဲ့ပဂတိအခြေအနေနဲ့ကိုက်အောင်လုပ်ဖို့လိုပါတယ်အဲ့လိုပြောတဲ့ခါမှာခဏခဏကိုက်အောင်လုပ်ပြီးတခါမှမအောင်မြင်တော့ကျွန်တော်တို့ PDU ရဲ့
Say Timale, Mamma, me, Mamma, Ham, Yamani, Yamaha, look, you'll have a bill, Alo, Hatai, Pierre, Mamani, Maha, about the Hama, Mamma, Maoming, who, Maoming, Mamma, Mamani, Mamaha, look, you and Luya, Hata, Pier, Lone Lieutenant, De Giaro, General Rua, Papilito, Economic Development Mori, huh? To marry Tolo, Oming, two ching on it to guide. General Ching, and General Carter, General Lumu in a catching my game. General Pagritin in a catching my game. Ero General Papil, General Nakaita long. Ero Pamadabio, Mimani, Yamahan, to Pila. Ero Mimani, Yamahan, look your letter, and why be Abbey Meluia? Dana Chibi, she a Facebook woman. Tara Edo, General Rua of Mimani, Yamahan, Roma Pio, who, Dime Papil, Sinaba, General Nangon Siman Kangwerelua. Nangon, whom you took down, look me, sweet. Yimanjaka Kaliama Pipene, Yimanjako Shome Langa, Tatama Mamma Pianine. Tatama Mamma Pianine, General Nanga Machine, Rosusa say, a go no don't like Dama, General Lujane, see why from you to Mu, Mayana Mulu, Bioine, Nico Chopa. တုံးကိုတစ်ချိန်ကျွန်တော်တို့ပြင်ရဲ့ပုံစံမျိုးနဲ့စသွားပါမယ်တယောက်ကိုတစ်ခုနှုံးနဲ့သုံးယောက်ပေါ့เนาะအရင်မြေပြည့်ရဲ့အချိန်မှာဆရာရနေပြီးတော့မေကွန်မြောက်ကိုပြန်လဲဖြေချပေးမှာဖြစ်ပါတယ်ရေ ကဘာကြီးနဲ့ကင်းအောင်နေမယ်လို့စဉ်းစားခဲ့တဲ့လူတွေအားလုံးကကျွန်တော်တို့နိုင်ငံဥပမာပါပဲအဲ့ဒီဒီစီလို့ခေါ်တဲ့ list diplomatic country ကဘာအောင်မှာအမွေးဆုံးနိုင်ငံဖြစ်ရောက်ခဲ့ပါဘာကြောင့်လဲဆိုတော့သူများကြီးနဲ့ကင်းအောင်နေခဲ့လို့အဲ့တော့ကျွန်တော်တို့က စနစ်မှာမဆိုစနစ်တမ်ရောင်းတောင်းလို့ခေါ်တဲ့စနစ်ကပျက်စီးသွားတဲ့တဘာဝဟာစနစ်မှာစကြရပါလာတာဖြစ်ပါတယ်အဲ့တော့တဘာဝပါလဲဆိုတော့ပတ်ဝန်းကျင်နဲ့အဆက်ဆက်မရှိရင် 100%ဒက်ဖနိတ်လီပြောလို့ရတယ်အဲ့ကောင်ကစနစ်တမ်ရန်ဒောင်းဖြစ်မယ်နောက်ဆုံးကျရင်ပြိုကျသွားမယ်ပျက်စီးသွားမယ်ဒါကြောင့်မလို့ကျွန်တော်တို့ပြိုကျပျက်စီးခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကျွန်တော်နိုင်ငံကိုပြန်လုတ်ခဲ့တယ်လုတ်ခဲ့ပြီးတော့ပြုပြင်ပြောင်းလဲမှုတွေလုပ်လာတယ် အခုလွတ်လိုက်ရပြီခရီးကစဉ်းစားလာတာပါဟိုလူနဲ့ပေါင်းရင်တော့အစေပါဖြစ်မယ်ဒီလူနဲ့ပေါင်းရင်တော့အစေပါဖြစ်မယ်လို့စဉ်းစားလာရင်းနေပဲကျွန်တော်တို့လွတ်လိုက်ရပြီခရီးကအခုချိန်ထိအစေပါဖြစ်နေရပါစဉ်းစားကြည့်လေကိုကတည်းကအစေပါဖြစ်မှာဆိုလို့ဆိုရင်မပေါင်းခဲ့မပေါင်းမလုတ်ခဲ့တာဒါပေမဲ့လက်တွေ့မှာကြတော့ကျွန်တော်တို့ကလူတိုင်းလူတိုင်းရဲ့အစေပါဖြစ်နေတာဟုတ်တယ်မလားအခုလည်းအစေ
system and system and my general win one and yeah, system and develop pillar and yeah, general rule develop pillar, my chipa. That win-win situation, my general man. At all, general, yeah, see why you put you to them, Mabalu Labi or Tahu Pimale, Lupio, you know. So long up your general economic development more, yeah. Pay out well, Udi, Dwadwa, they are a cool generals, my one by one, Rupia, Dwabis, one at the Bianete. General, yeah. International market grow market go let lambi da ga a yan go a sin pi ba de aku chano lu ma thau lut de lu nga thau lu mu ga thwat la de ya ri sai pyu ya thwat la de ha ri international market go win mu twa a yan khet khe ba de ba yang so chano ra temmo ne po ma po lu shin li myan ne po temmo li myan ne po de twa chaung mu lu chano ru nai ngan lu pc kwe li be site de area li be ne ne eri เอกเนเนลิเว่ไซต์เตะหลูตัวก็เบนี้เนี่ยมาอินเตอร์เนชั่นแนลมาร์เก็ตโกแล้วล้ํามามีနိုင်มาตะเกลุ 1 by 1 လို့ဖြစ်သွားတယ်ဆိုရင်ဒီရုတ်ကကျွန်တော်တို့ဥရောပအနောက်ဘက်ထိရောက်มาပါကျွန်တော်တို့ဟိုးဥရောပနောက်ဟိုးကျွန်တော်တို့ဘာဖြစ်ခေါ်လဲတူရကီထိကျွန်တော်တို့သွားมาဖြစ်ပါ
So Europa ya market ko jnaru ga lwe lwe ku ku ne access phit ba. Da bwa jnaru ma ane nge ro kong pisi ri ko motor ga ne jnaru even ba phit le international market ko jnaru alwe de ku le lan mi de ani tha myu phit la ma. A lo bae jnaru tacha nai ngan ni ya le di ga ni phat pi lo ma jnaru season lo ma phit de twa chaung mulo. Da ga jnaru atwe ho economic point of view ji ya na.ကျွန်တော်တို့သိပ်ပြီးရှုံးမရှိဘူးလို့ကျွန်တော်တို့ကသုံးတက်ပါခါချရတဲ့ point of view ကကြည့်ရင်တော့တမျိုးဖြစ်မှာပေါ့လေကျွန်တော်တို့ကတော့စီးပွားရေးတက်သွားဆရာကြီးဆိုတော့ခါချရတော့ယဉ်ကျေးမှုနဲ့ဘူးစားကပြောပါလိမ့်မယ်အဲ့တော့ခါချရတဲ့ point of view ကရှိရင်တော့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတာတော့ရှိမှာပေါ့အဲ့လိုပဲ politics point of view ကနေကျွန်တော်တို့အထောက်အကူဖြစ်နိုင်တဲ့ကျွန်တော်တို့ဟိုအရာတစ်ခုလို့မြင်ပါတယ်။ဘာကြောင့်လဲဆိုတော့လောလောဆယ်မှာကျွန်တော်ချိုင်းနာကဒီဟာကိုမဖြစ်ပြောင်လုပ်မှာသူကလည်းသူ့ရဲ့ interest ပေါ့နော်သူ့ရဲ့အမြင်နဲ့သူ့အကျိုးစွားတဲ့လုပ်မှာအဲ့ဒီအကျိုးပေါ်စီးပွားနဲ့ကိုကကံအားလို့စကုနိုင်ငံကပ်ပါဝမ်းမယ်တဘောရှိပါတယ်အဲ့တော့ဟိုဘလောက်တိုင်းထားအထိကိုက ကျွန်တော်စီးလာတဲ့ကာကြီးကကြောက်တဲ့တောက်လျှောက်ဆင်းနေတာလေဆရာအရေးကြီးတာကျွန်တော်တို့ဘယ်လိုလုပ်အပေါ်လွတ်မြောက်ခွင့်ရှိနိုင်မလဲဆိုတာလေးကိုဆရာနည်းနည်းကြိုးစားပြောပြလို့ရအောင်ဟုတ်မအောင်မြင်တာအောင်မြင်တာတွေအကုန်လုံးကိုလေဆရာခဏလေးထားပြီးတော့ကျွန်တော်တို့နိုင်ငံအောင်မြင်အောင်ဘယ်လိုနေလေလုပ်နိုင်မယ်ဆိုတာဆရာပြောပြခဲ့ပို့အဲ့ဒီမေးခွန်းနေစာ economic development model ကို ကျွန်တော်ပြောခဲ့တယ်ဆိုတာဒီလိုပါအဲ့ဒီမေးခွန်းနေစာအီကော်နမစ်ဒီဗလော့ပ်မန့်မော်ဒယ်ကိုကျွန်တော်ပြောခဲ့တယ်ဆိုတာဒီလိုပါအဲ့ဒီမေးခွန်းနေစာအီကော်နမစ်ဒီဗလော့ပ်မန့်မော်ဒယ်ကိုကျွန်တော်ပြောခဲ့တယ်ဆိုတာဒီလိုပါအဲ့ဒီမေးခွန်းနေစာအီကော်နမစ်ဒီဗလော့ပ်မန့်မော်ဒယ်ကိုကျွန်တော်ပြောခဲ့တယ်ဆိုတာဒီလိုပါအဲ့ဒီမေးခွန်းနေစာအီကော်နမစ်ဒီဗလော့ပ်မန့်မော်ဒယ
ဆာတွေကခေါင်းမထွက်တဲ့အစီအစဉ်လေးလုပ်ထားခဲ့ရင်တော့ဘာဖြစ်လဲထုစရာမလိုတော့ဘူးဗောဒုတော်လည်းပဲဆောနာပြောသလိုမိကုန်းကဆောနာပြောတဲ့ပရမန်သုံးထွက်လာတဲ့ခေါင်းလေးတစ်ခေါင်းပေါ့အဲ့တော့ကျွန်တော်တို့ကျွန်တော်အမြင်ပြောတာပါကျွန်တော်တော့အဲ့ဒီမှာပြောခဲ့ပါတယ်ကျွန်တော်တို့နိုင်ငံကလွတ်လပ်ရပြီးခရီးအခုချိန်ထိစီးပွားရေးကြီးမှန်းချက်တွေဟာစာရွက်ပေါ်ကကြီးမှန်းချက်ပဲဖြစ်ပါတ
ตะคามะยีมันแจ่ตัวอารมณ์หลุดออกเนาะจนบาเปลือกเลยเมียนมาနိုင်ငံရဲ့ยีมันแจ่ฮะไซบิวอี้ကိုခြေခံတော့စက်မှုနိုင်ငံတော်ကြီးတီဆောက်အကျွန်တော်တို့မမွေးခင်နေရထင်တာပါပဲကျွန်တော်တို့မွေးတော့အရာရှိနေပြီဆိုတော့မမွေးခင်နေရတะคามะလည်းမလုတ်ခဲ့ဘူးတะคามะလည်းမအောင်မြင်ဘူးโอเคမအောင်မြင်လဲမထားနေတော့ဘောမလုတ်နိုင်ရင်လဲဖယ်လိုက်တော့ဘောအဲ့လိုလည်းမဟုတ်ဘူးလူကြားကောင်းကလည်းဘာလို့ရရလဲ ကြီးရတယ်ဘာကြောင့်လို့တော့ဘာမှမခွန်ဆယ်ရာခိုင်နှုန်းတော့ဆက်ဆောင်ပြောလို့ခွန်ဆယ်ရာခိုင်နှုန်းကပါပဲလေကျွန်တော်ကအဂရီကာချာမှာနေရအဲ့တော့ရှင်းရှင်းလေးပဲကျွန်တော်တို့နိုင်ငံအနေနဲ့ကကျွန်တော်တို့ရဲ့စီးပွားရေးစနစ်ကိုတည်ဆောက်တဲ့အခါမှာအခြေခံကြဆုံးဟာတွေဖောင်ဒေးရှင်းတွေကောင်းအောင်တည်ဆောက်ဖို့လိုပါတယ်ဖောင်ဒေးရှင်းမကောင်းဘဲနဲ့အပေါ်ကဆင့်ကာလတစ်ခုပဲကျွန်တော်တို့က GDP growth rate လာပြီးဘုံသူပြောကြမယ်အားလုံးတစ်ခါရအောင်မယ်အဲ့ချိန်မှာလူတွေအားလုံးငတ်တယ်ဒါကြောင့်မို့လို့ကျွန်တော်ကစီးပွားရေးတစ်ခုရဲ့ base ကိုခံအောင်လုပ်ဖို့လိုတယ်ဒါဆို base ခံအောင်လုပ်ဖို့ဆိုပါလုပ်ဖို့လိုတယ်ဆွမ်းနာပြောတယ်ရွေးချယ်ရတော့မယ်ကျွန်တော်တို့က
Japan lo heavy industry tua mula, hu tua mula. Pemain mah heavy industry tua lem yau, lu lem siu ni bisanya lem si bahasi. Ada jono masih dah ka? Ho, kah alu ada payapi thah jom la, kebau gelar tegeria si lem yiji, mana? Ada jono lu asai piu mui mui. Di mana le cara mui? Biro manufacturing. Ada nasi nui ni manufacturing. Di sini dah jono lu kayang luang. เออพูดตรงๆเลยเปล่าตอนไหนแต่เด็กเขามารู้จักมาบุ๋มฉันน่ะเบื่อดิลิงก์ก็คุยเส้นนี้ฮาวยัดตามมีตรงมาพยายามมองเราแล้วพูดแบบเช่นเลยอ่ะคนงูตรียาตรีปัสสันดูไฟปัสสันแบบเช่นเลยแม่ชาบีบ้าอันนี้ที่เราจะนัวมันเอารู้ละขันเนี่ยแต่บอกว่าพม่าพิมาก็งูพิวเนี่ยงูเมลูกพี่เองอ่ะพี่มาเล่ตรงส่วนนี้งูเมียอ่ะมีอะไรต้องคิดบ้า งูพิวันเนี่ยบ่ไอ้ดอกงูเบ้วนลาบุตรก็มันลุกไปเนี่ยงูเมียสิวายเดียวมูเวนลาเวเนี่ยดีสิวายลงงานเป็นนี่เนี่ยมันเลยเปล่าไอ้ดอกเวลาบุตรก็เทสปริกก่อนเนาะเทสปริกลูกเว็บพี่บอกเทสฮีเวนลูกเว็บพี่บอกจะนุ่มปี้ยาบังแต่แม่พี่จะน่าบ่าวตัวปีมันลุกเส้นอะไรด้วยสาวลูกีสรุป สาวลุยลงงานพุ่มยูตูเดลุไต่หมีพุ่มยูตูเดลุจะไปกับว่ามาไม่ใช่ไต่หมีพุ่มยูตูเดมาสาวลุยอะพุ่มยูระไอ้ดอกเดี๋ยวว่าไต่หมีพุ่มยูตูเดลุมาสาวลุยอะบาลูดาเลยพุ่มยูตูเดอะเกี่ยวกับไต่หมีก็มาพุ่มยูมาตูเดเป็นสาวลุยอะพุ่มยูตูเดลุจีไรสาวลุยเรียวว้าวตัวเต็มเลยไอ้ดอก inflation ไล่เต็มเลยปีโดมาบ้าไปเพื่อแม่บ้าไปเพื่อแม่ลุยกองดอกข่ายมาทำยังไงไต่แม่ ลูกจีตี้เอาการเอ็นอาร์บีว่าเลยฮ่าจันนุรุลงเอาเทไลด์ด้วยจันนุรุลงงานนี่เนี่ยมีคู่เนี่ยชีกันลูกด้านซ้ายลูกขานี่ลาซายาวิปุลุสิมจามว่ามันเนี่ยตั้งเนี่ยสารอย่างตั้งเนี่ยยามเนี่ยน่าคุ้มไปเลยจะเอาเงาแต่จังหวะสุดตู้ตั้งเนี่ยแบบปีมาลีเทสปริกาไอ้ตั้งเนี่ยแล้วพี่โยคุ้มไปจะรออาชีกันมีชีเดียวจะจำลูกคงว่าทำยังไงกูไอ้งัดได้ชิมาปูซูเมะคือว่ามาซาดิอาชีเนี่ยพอตัวมีมีรูปยันจ่าปูนาลีตัวดูคุยชีอันนี้จ
ကျွန်တော်တို့အခုဒီကမနေကြတာအပေါ်ဆွဲတယ်ကျွန်တော်တို့အခုဒီကမနေကြတာအပေါ်ဆွဲတယ်ကျွန်တော်တို့အခုဒီကမနေကြတာအပေါ်ဆွဲတယ်ပြောပြရမယ်ကျွန်တော်တို့ကအခြေခံ manufacturing နဲ့ primary sector လို့ခေါ်တဲ့ဆက်ပြောရေးမွေးမြူရေး manufacturing ဒီ sector ကိုဘာလို့အောင်မလဲ test break ပြရမယ်ဒီတော့မှဒီ sector တွေကိုအပြင်မှာပြောနေတဲ့ငွေမဲတွေစီးဝင်လာဘာလို့ငွေမဲပဲ ซีวินเสียชื่อดาวงวยพี่ก็พี่มันไม่ชื่อดาวโอ้ไอ้တော့ไอ้แท้ဝင်လာတော့บาဖြစ်เลยไอ้တော့มาดีไซเตอร์ก็อลุลุลามาอลุลุลาတော့ดีไซเตอร์ก็ดิบลุขึ้นลาเนี่ยเนี่ยจนเราอีโคโนมีเนี่ยเบสก็ไขลาเหมือนไขลาได้คํามาซอซรงก็ပြောได้สึกกู้ยินเนี่ยหาดิอปัวก็นี่เสร็จลงเราอาลงไส้แท้มาบลูเทนนี่แหละไส้ปูยิลุลุตะตะลงไม่จีบวบกูเจนเราแลอะไรเวเทนน่ะไงเนี่ยบาวจะหลูดีจีเนี่ยเต็มไปเปียวตะเกลุจิรอเลยตะเกลหุบดิ บ่าวเซจนเราแลฉันไส้จิเดตะคายแล้วมวยล่ะเวโกซาลีนี่ลောက်หลุดตาก๊อกๆลาออกชุบนะสรุปไอ้เราไส้ปิ้วให้ลงมวยเลยถ้าจนเราอารมณ์ติดหาลักษณะล่ะบ่าเจ้าไม่รู้เลยสรุปเปียอโซอ่ะปอลิซีมาไม่ใช่ล่ะจะประมาณตั้วจิเหล่ดมะเค้าเนี่ยลูเตี่ยวโก้กาซีปูนี่ดิเดเอ้ก็ติ้งฉีบี้ไปเนี่ยไอ้ตู้เนี่ยเหล่ดมะเวจนเราคนเนี่ยลงๆนี่สัก 4 เหล่ดมะเวใส่วนนี่สิดิทมิ้นฉะแต่ใส่วนสิดิมุ้งลงแต่ใส่วนสิดิสั่นจิ๊กแต่ใส่วนหลุดเลยตู่ใส่แต่สบ้าตะซี้มาสบ้านี่เนี่ยเหมียวช้านน่ะไล่ตามาจิ๊กๆแต่บ่าจ้องรู้เลยอซูย่าเยปอลิซีซ้นน่ะเปียอซูย่าเยอีโคโนมิกมอเลยตู่ก็တော့จรุงเนี่ยไม่ตู่จรุงก็จรุงเนี่ยงาใส่ปิ้วยี้โหอฉิก้ามาผิดโหใส่ปิ้วยี้พ่นปิ้วตู้เต็มมาต้ายเมียซีไว้ก็ตက်ล่ะตู่ก็จรุงไม่หุบ ตู้มาไซปิ้วยี้พ่นปิ้วตู้ตั้งลงไม่เอาบ่ายังตัวฉิบ่มีสิได้มีเลยอ่ะตัวบาด้วยไซปิ้วยี้อ้าไปได้อเกยล้วยเมียสิผิดแค่ยินตัวจ้วนနိုင်งานอูจ้วนနိုင်งานซอเป็นแลนี่ปัดไปแล้วยันดูก็ปัดไล่ยินตัวซ้าเสียไม่ရှိတော့โหลิไอ้တော့บลูผิดๆจะปั่นနိုင်งานฮะไซปิ้วยี้อ่ะเมียชื่อดิผิดเสยไม่ရှိดิผิดเสยไซปิ้วยี้อ่ะซาไวเวอร์ เสร็จပြီးတော့ရှင်တန်နေရမယ်ဆိုတော့ပရိုစီဒါကြောင့်မို့သူကဘာလို့လဲဆိုတော့မရှင်ရှင်တန်အောင်ကိုမွေးထားတာခင်ဗျားဆိုင်မထွက်ဘူးလားရတယ်ထွက်တဲ့မှခိုင်းတေကောက်တင်းတရာထွက်တယ်အခု 50 ပဲထွက်ရတယ်မနစ်ကခင်ဗျားဟို
ตะเร็งก็นะตึ้งเนี่ยเว้ยทีนี้4ตึ้งเนี่ยเว้ยไปดิไอ้တော့บาเปิ้ลเลยกูอ่ะเนี่ยอินุงอ่ะเนี่ยยาตรงอ่ะนะตึ้งสอ4ตึ้งไม่ยามเลยอะคูบาเปิ้ลเลยเตียไปเลยตึ้งยามเลยวินวยอ่ะอตุดูเว้ยไอ้တော့ดีตองตัวตะตะลงซินเย่เปี่ยวตัวเลยซะไม่ใช่บาจังก็กาเฟเมนก็ซับซิไดซ์ลงถ่าบาจังเลยตุ๊ปอเลยเสียซาไวเวอร์จนรู้ว่าซาไวเวอร์เนี่ยตัวลงไม่เอาจนรู้ว่าดาอดิก็จนรู้เว้ย อีโคโนมีอยู่มาเนี่ยอ่ะเออสะสงก็เปล่าดูโหมีกุ้งเปลี่ยนผีอ่ะมั้ยส่วนจนเราซิ้นล่ะได้หาอะคูเฉยมายัดตั้งเอาลงเลยอ่ะเชิงหุ่นเนี่ยซิ้นล่ะผิดดิยัดตั้งเลยกูจู้ซ้ายจนเราปูพี่แล้วมาทุกข์ยอกต่อมาผิดไปไอ้တော့บาผิดผู้หลูเลยสรุปซิ้นล่ะได้เชิงกูอีนตัดผู้หลูอ่ะไอ้เชิงกูตัดผู้ตัวก็จนเราနိုင်ငံရဲ့အခြေခံအဆောက်အုံကိုအရင်တိစားဖို့လိုတယ်လို့ကျွန်တော်ကတော့ เนี่ยมาชัดๆนี้ก็တော့within 1 year or something like that 1 year တနည်းဟောပါညာအဲ့တော်ဒီမှာကျွန်တော်တို့ထောင်တက်အောင်လုပ်ဖို့ဆိုတော့ကျွန်တော်ထင်တယ်တရားမင်းဆင်းလာမှာပဲရမှာထင်တယ်အရှေ့ကန်ထရီးဆယ်နိုင်ငံတွေကနိုင်ငံတစ်ခုဖြစ်ပါတယ်အဲ့ဒါကြီးကျွန်တော်တို့က ASEAN Economic Community မှာပါဝင်ခဲ့သလိုAfterခေါ်တဲ့ASEAN Free Trade Agreementကိုလည်းလက်မှတ်ထိုးထားတဲ့နိုင်ငံတစ်ခုဖြစ်ပါတယ် အဲ့ဒီ ASEAN Free Trade Agreement ထိုးထားခြင်းအဖြစ်ကျွန်တော်တို့နိုင်ငံနဲ့ကျွန်တော်တို့နိုင်ငံသူနိုင်ငံသားများအပေါ်မှာဘယ်လို impact များတည်ရောက်မလဲဆိုတာဆရာအမြင်ပြောပြပါဒါပေမဲ့လို့လက်မှတ်ထိုးပြီးတော့မှအနောက်ကိုဆုတ်တာလည်းအချိန်ပေါင်းအများကြီးရှိနေပါတယ်အခုချိန်လေးမဝင်သေးပါဘူးဘာကြောင့်မလို့ဆိုတော့ကျွန်တော်တို့အဆင်တည်းမဖြစ်သေးပါဘူး အဲ့တော့ဘယ်တော့အဆင်တည်းဖြစ်မလဲဆိုတော့မသိပါဘူးအဲအဲ့အတွက်ကြောင့်မလို့အဆင်တည်းမဖြစ်မချင်းကျွန်တော်တို့အနောက်ကိုဆွဲခဲ့မှာဖြစ်တဲ့ကြောင့်မလို့မဝင်မချင်းကတော့ပြဿနာမရှိဘူးအဲဒါပေမဲ့မမျိုးငင်းချင်းပြဿနာမရှိဘူးဘာကြောင့်လဲဆိုတော့မဝင်နေဘူးအဆင်တည်းမဖြစ်လို့ပါဆိုရင်အနောက်ကိုရွှေ့နေပြကတ်လုံးကျွန်တော်တို့မှာဘာပြဿနာမှမရှိဘူးဘာကြောင့်လဲဆိုတော့ဝင်မှမဝင်တာဟုတ်ဆိ
Mungkin ini ada dua jam lalu, betul nama sih. Akhirnya mian, jangan rupa sendiri memikirkan wujud. Di jalan lo, foto shot sama, jangan nengangga, amnyai itu na balik. Baca ulas lo, anak amnyai itu na nama mama kan suye, jangan lo koloni kipian yang utama. Baca ulas lo, koloni kekara hurung ada mizit ini na bo. Aku dikekara modern colonization strategy bo. มีจีล่ะไม่ตีเนาะบ่จังซอมีจีตีน่ะมาตุใส่เนี่ยมาเค้าเหมียวรู้ว่าใส่ไข่ไปแล้วตัวทั่วละได้ตีนั่นอยู่ไล่แล้วบ่ทุเลยเพราะว่าตะบัวมีจีตีนเนี่ยคิดกวนมาแล้วเอริอีโคโนมิกไซต์ตามาตรุเนี่ยဝင်ล่ะแล้วจนเราอลุลุนี้เนี่ยตรุแล้วออกคําဖြစ်ป้อมจนเราอ่ะอเส้นติมาဖြစ်ไปได้ဝင်ไอ้တော့ถ้าเจ้าหมู่เลยตีหลูเลยอสูอ่ะอเส้นติมาဖြစ်ได้บ่สู้อยู่တော့มานอกกูสู้ล่ะปฏิณาเบร้ออเส้นติဖြစ်มาเลยซ
โอ้ตีจาระคู่ก็รออาเซนที่มันพิเศษเข้มอ่ะจันนรุมาพ่นไปเต็มมือได้จันนรุมีได้แม่อาเซนที่เบรอพิเศษมาเลยสุดเลยหาหรอมีคนนับพระตะคู่บอกพอตัวอาเซนที่มันพิเศษเข้มอ่ะจันนรุบาร์เนี่ยตัวเดียวกบ้าแชมป์เบียร์เนี่ยจันนรุเนี่ยเล่าไว้ทุกคนรู้พิเศษมาบ่แล้วกบ้าแชมป์เบียร์ไม่เลยงาบิเซเลมางาเลงาบิเซเลมาเว้ยป้องยิ่งเชนี่เราจันนรุตียาเตียคนสังอาบองนั่นตัวเตียคนสังอาบองตุเลตังเตียคนนั่นตุเลยอยากจะกูเลยอยากจะตุดูเว้ยอะไรจริงเลยตุดูเว้ยอยากกันเลยตุดูเว้ยใครไม่รู้อยากชาจ้าด่าบาปเลยเตียมยาตาโอ้ตีชาปองยิ่งเชยไม่รู้ชาใครนะงั้นเรื่องละยังเฟ้ยพี่เดลี่มันพี่กูละปองยิ่งตีชาเชยเนี่ยอยากตีชาเชยเนี่ยตุเลตบาปเลยชอบวิเศษเลยมากูเลยชอบวิเศษปองยิ่งเชยโน่เลยตุเลคนเตียคนสังอากูเลยเตียคนสังอาเรื่องละทูจ้าลุลุลละตาเฟ้ยพี่ด่าไปเลยแต่ใครที่เราจะนั่งรู้ลูจีอย่าเฟ้ยพี่เดลูพี่โอนี่ละไอ้เราพี่โอละไอ้ดูเฟ้ยเราพี่เดลี่ปองยิ่งชินเนี่ยดูเลยดูดูไอ้ยักษ์อะไรดูดูยาวจ้าจิ้มพี่ด่าเลยดูดูไอ้ตัวจำลูกงาบ้ามาแบบนี้เลยพายาสมชิวก็ว่าแชมป์จันเนี่ยมอนเตอร์วินเนทูจะนั่งรู้ดูมาวะแบบนี้เลยตุสเซมอตัดได้เชิงกูเองมาเองนี่มาบ่เพราะนั่นแหละเบ้เกษมอตัดด่านเนี่ยงูแบบนี้เลยชงนี่ไปเลยไอ้มาเองเนี่ยเราเชื่อมโยงมันจะเจ้าวิชงนี่นะสรุปไอ้ดอกเช่นเนี่ยแบบเพี้ยนเลยสรุปว่ามันถูกกูประมาณอะไรเพี้ยนเนี่ยเซมอมแต่ดอกไอ้มาไปเอซีเองมันถูกไปเอาเนี่ยตัวถูกยันตีเป็นสัตว์ตีหรอไอ้ดอกแต่ส่วนใหญ่จะนอนรู้ว่า
ကျွန်တော်တို့လူမလေးကျင့်တယ်ဟုတ်လားမလေးကျင့်သေးကြတဲ့အဲ့ကောင်တသက်လုံးဘယ်တော့မှမထိုးနိုင်တော့မထိုးနိုင်ကျွန်တော်က regional community နဲ့တဖြည်းဖြည်းဝေးသွားမယ်တဖြည်းဖြည်းဝေးသွားရတယ်များ regional player တွေမှာကိုမပါတော့မပါရနဲ့များကိုအလိုလိုနေရင်းနဲ့အောက်စီးကိုရောက်သွားမယ်အဲ့ဒီခါမှာကျွန်တော်ကဘာကိစ္စတစ်ခုပဲဖြစ်လားကျွန်တော်တို့ရပြောပြောရေးစခွင့်နေအားလုံးကဆုံးရှုံးသွားမယ်ဒါကြောင့်မို့ကျွန်တော်ကမဖြစ်မနေဝင်းကိုဝင်ရမှာဒါပေမဲ့ဝင်မှုဘာတွေပြင်ဆင်မလဲလို့ပြောရင်အဓိကတော့ဟိုပြင်ဆင်ကြရတော့သူ့ခန္ဓာနဲ့သူဆွေးနွေးကြတာပေါ့ဥပဒေနဲ့ပတ်သက်တဲ့လူတွေကဥပဒေတွေပြင်ဆင်ဖို့လိုတယ်ဆွေးနွေးရကျွန်တော်အမြင်ကတော့နိုင်ငံစည်းဝေးဖွံ့ဖြိုးတိုးတက်ဖို့လိုတယ်နိုင်ငံဖွံ့ဖြိုးစည်းဝေးဖွံ့ဖြိုးတိုးတက်လာပြီဆိုရင်ဘာဥပဒေမှမလိုဘာကြောင့်လဲပတ်စံရှိတဲ့ကောင်ပြောတာကိုနားထောင်တာပဲဟောဟိုကကဘာဟိုသာအဖွဲ့စည်းတွေအားလုံးကမြေဥကြည့်လေ UN ဆိုလည်းဒီတိုင်းပဲလေအာဆီယံဆိုလည်းဒီတိုင်းပဲလေချမ်းသာတဲ့ကောင်ပြောရင်နားထောင်ရဘာကြောင့်ဒီကောင်ပတ်စံပေးမအောင်စင်းရက်ကောင်ပြောရင်ခင်ဗျားများမန္နာပြောပါဖြစ်လဲနားမထောင်ပါဘူးတော့ခင်ဗျားပတ်သက်ညီမဲကောင်လေးအဲ့တော့စင်းနေဘာဖြစ်လဲကဘာကြီးကဒီတိုင်းဖြစ်နေတာအဲ့တော့ကျွန်တော်မြင်တာကတော့ကျွန်တော်တို့က AEC ကိုဝင်မယ်ဆိုရင်ကျွန်တော်တို့ကပြင်ဆင်မှုလိုတယ်အဓိကကတော့ CY ဖွံ့ဖြိုးတိုးတက်အောင်လုပ်ဖို့လိုတယ်သူများနဲ့စကားပြောတဲ့အခါမှာ level သူပြောနိုင်အောင်လုပ်ထားဖို့လဲလုပ်ထားတယ်ဆိုရင်တော့ကျွန်တော်တို့ကသူတင်ကိုတင်ရှင်ပြိုင်လို့ရမဟုတ်ရင်တော့ဆက်နပြောလို့ကဘာချန်ပီယံနဲ့တင်ဝင်းနဲ့ All round development model focus development model regional focus leapfrog growth pool economic corridor sectoral focus model category focus model เนี่ยเราကျွန်တော်တို့ကိုမြန်မာနိုင်ငံနဲ့ใกล้ညီတဲ့ model ဆိုပြီးတော့ပြောသွားတာအများကြီးလေ့လာရပါတယ်ကျွန်တော်ဆရာကြီးကိုဟို conceptual question နဲ့ implementation question နှစ်ခုမြေပါပါမြေခွန်းတစ်ခုထည့်ပို့ထားတဲ့အတွက်တောင်းပန်ပါတယ်ပထမဆုံးကျွန်တော်မေးချင်တဲ့မေးခွန်းကကျွန်တော် economic development model တွေဆွဲတဲ့အခါမှာဆရာကြီးပြောတယ်လို့ all roundDevelopment model နဲ့ focus development model မှာမြန်မာနိုင်ငံရဲ့အခြေအနေနဲ့ကိုက်ညီမဲ့ focus development model ကိုဆွဲတင်တယ် for example ကျွန်တော်တို့ဟို SEZ လို့ဟာမျိုးပေါ့ဒါပေမဲ့ကျွန်တော်ကတော့ဘလို့မြင်တယ်လဲဆိုတော့ဒီ SEZ လို့ဟာမျိုးတခုအကောင့်နဲ့ဖော်ရင်တောင်မှဒီ SEZ နဲ့ related ဖြစ်တဲ့ other industry တွေ develop ဖြစ်မှသာ SEZ ကို support လုပ်နိုင်မယ်လို့ကျွန်တော်က personally မြင်တာပေါ့နော်ဟို of courseကျွန်တော်တို့လောမှာတော့ focus development model ပေါ့ဒါပေမဲ့အဲ့ဒီ focus development model မှာပဲ all round development model မဆန်အောင်မှ other sector တွေက development ဖြစ်မှဒီ SEZ ကို support လာလို့နိုင်မယ်လို့ကျွန်တော်ကတော့မြင်နေပါတော့အဲ့တော့ဆရာမင်းကမေးချင်တာ conceptual မင်းကအဲ့ဒီ economic development model ဆွဲတဲ့အခါမှာ focus development model ကိုတူကြီးတက်တက်ဆွဲလို့ရမလားဒါပေမဲ့အဲ့ဒီ focus model ကို support လုပ်မဲ့ all round development นี่ပါနိုင်သေးလားဆိုတော့ conceptual မင်းကဒါနံပါတ်1နော်နံပါတ်2ကဟိုကျွန်တော်လဲကျွန်တော်စီဝိုင်းတက်လို့ဟာဟိုတင်တန်းတွေတက်ခဲ့ပူပါတယ်ဟိုဒေါက်တာအွန်ထွန်းတက်တို့ဘာဝင်ဒေါက်တာစိုးဒေါက်တာဦးမြင့်ဟိုအများကြီးနားထောင်မှုပါတယ်နောက်ကျွန်တော်ဒီမှာဘာတွေမြင်ရလဲဆိုတော့ economic policy economic strategy economic planning တွေလုပ်ပြီးတော့ဟို strategy တွေ policy တွေ planning လုပ်ပြီး implementation ဘက်မှာအားနည်းတာတွေတွေ့ရပါတယ်အဲ့တော့ဆရာကြီးကျွန်တော်မေးချင်တာကကျွန်တော်တို့နိုင်ငံမှာ union level က for example ministry of planning and finance စီမံဘဏ္ဍာက economic policy တွေချပေးလိုက်တယ်ဒီချပေးလိုက်တဲ့ economic policy ဝင်ဖို့ဒီပြီးတော့ပြည်내နဲ့တိုင်းဒေသကြီးဆိုရတွေကသူတို့ပြည်내နဲ့တိုင်းနဲ့ကိုက်ညီမဲ့ကျွန်တော်တို့ implementation program တွေလုပ်ကြတယ်အဲ့ဒီခါကြာလို့ရှိရင်ဒီ union level ကချမှတ်ပေးခဲ့တဲ့ economic policy ကို accountable မဲ့ပြည်내နဲ့တိုင်းဒေသကြီးဆိုရအဖွဲ့တွေနဲ့ဂျားထဲမှာဒီ policy နဲ့ကို harmonize ဖြစ်အောင်เนาะကျွန်တော်တို့ synchronize ဖြစ်အောင်တစ်ခုနဲ့တစ်ခုအပြန်အလှန်မိလဲပြောင်း implementation တွေဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုလုပ်ရင်တော့ကျွန်တော်တိုင်းပြည်ရဲ့ economic development အတွက်ဘယ်လိုထိရောက်နိုင်လဲဆိုတာလေးကိုအဲ့ဒီမိခွန်းနှစ်ခုလေးမေးချင်တာပါဘာမှမိခွန်းကကျေးဇူးတင်ပါတယ်ဆရာသူပြောသလိုပဲပေါ့နော် conceptual ကျွန်တော်တို့က SCZ ကဗမာပြည်နဲ့တင့်တော်တယ်လို့ကျွန်တော်ကတော့မထင်ပါအောင်ဘာကြောင့်မလို့ဆိုတော့ SCZ ကကျွန်တော်တို့တရုတ်မှာကျင့်သုံးခဲ့တဲ့ SCZ တွေတော်ဒီ authoritarianism လို့ခေါ်တဲ့အာဏာရှင်စနစ်နဲ့ပဲတင့်တော်တာဖြစ်ပါတယ်။ဘာကြောင့်မလဲဆိုတော့အစည်းစက်ကတရုတ်ပြည်ထဲမှာရှိနေတဲ့လွတ်လပ်တဲ့ area လေးတစ်ခုဖြစ်တည်ဆောက်ထားတာပါ။တရုတ်လူမျိုးတောင်မှအဲ့ထဲဝင်မပုံတင်မီဝယ်ရပါတယ်အစပိုင်းမှာ။အခုနောက်ပိုင်းမှာမှ region wide တစ်ခုလုံးလုပ်လိုက်တော့မှဒါကိုရှော့ချလိုက်တာဖြစ်ပါဗမာပြည်မှာအဲ့လိုလုပ်လို့မရပါဘူး။ဆိုတော့အဲ့ဒါကြောင့်မစဤ SCZ ဆိုတဲ့အသွေးခေါ်ယူဆောက်လဲကျွန်တော်တို့ကဗမာပြည်မှာကျင့်သုံးလို့ရတဲ့ဟာလို့ကျွန်တော်တော့မယုံကြည်ပါဘူးဒါတခုအဲ့တော့ဒါဆိုရင်က
ကျွန်တော်တို့ပြီးခဲ့တဲ့အဆိုအဆွဲခဲ့တဲ့ပိုးဂရုကဩဂရုပိုးကဩလို့ပြောရင်ဂရုပိုးကတော့ဆက်နပြောရဲ region ပေါ်မှာ focus လုပ်တာပဲဒါပေမဲ့ SCZ လောက်တော့အရင်မသိင်ချက်ဘူးဆိုတော့အဲ့ဒါကတော့ပို့ပြီးတော့မှဖြေလျော်မှုရှိတယ်တို့တော့လည်းပဲအဲ့ဒီမှာလည်းပဲဘာပြဿနာရှိလဲတော့ကျွန်တော်တို့က democratic society ဖြစ်ပါတယ်လူတယောက်ကိုခဏနေပါအောင်သူ့ပဲငါထမင်းကျွေးပါအောင်မယ်ဆိုလို့မရပါအောင်အဲ့တော့တဘောကတခြားစိတ်ဓာတ်ရအားလုံးကျွန်တော်တို့ all round development ပေါ့လေ development က support လုပ်မလားဆိုတဲ့ခါတော့တော်တော်လေးခက်ခဲပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့က all round development လို့ပြောတဲ့ခါမှာကျွန်တော်တို့နိုင်ငံတော်ကအသုံးပြုလို့ရတဲ့ပတ်ဆိုင်တဲ့ policy တွေအားလုံးကိုဘယ်ကိုဦးစားပေးပြီးပေးမလဲလို့ပြောတာပါတပြားမှမပေးရဘူးလို့ပြောတာမဟုတ်ပါဘူးတဘောပါလဲဆိုတော့စိုက်တာတိုင်းအားလုံးကတပြားမှမပြီးလို့တော့ရမလားကျွန်တော် heavy industry ကိုပဲလုပ်မယ်ကျန်တာတပြားမှမရဘူးဆိုရင်တော့ရှိသမျှဘာခေါ်လဲဝင်းကြီးဌာနတွေအကုန်ဖြုတ်လိုက်အောင်ရှိတာပေါ့ဝင်းကြီးလည်းဖြုတ်ရှိသမျှဟာတွေအားလုံးဖြုတ်လိုက်ရင်တော့တပြားမှမပေးပြမလို့တော့ဝော့ဆိုတော့သူတို့ပြောတာမဟုတ်ပါဘူး focus ဆိုတာကျွန်တော်တို့စီမှာအရေးအကြောင်းရေလို့သုံးကုန်လာပြီးဆိုကြပါဆိုရင်ကျွန်တော်တို့ဒီနှစ်မှာ investment လုပ်မယ်100 billion in space ကျွန်တော်တို့ investment လုပ်မယ်ဒါပေမဲ့ကျွန်တော်တို့စီမှာခေါင်းထဲမှာ model မရှိဘူးဆိုရင်ကျွန်တော်နိုင်ငံမှာအခုဖြစ်နေတာဘာလဲဆိုတော့ဘသူကပြောနိုင်လဲပြောနိုင်တဲ့ဝန်ကြီးဌာနကိုအပစံရောက်သွားဖြစ်နိုင်ရရှိတာကတော့အဲ့ဒီ group pool model နဲ့ကျွန်တော်တို့အရင်တုန်းကအဟောင်းသုံးခဲ့တဲ့ sectoral model တစ်ခုကိုပေါင်းပြီးတော့မှစဉ်းစားကြည့်ပါလားဒါဆိုရင်တော့အဖြေတစ်ခုထွက်နိုင်တယ်လို့ကျွန်တော်တို့ဟိုပြောခဲ့ပါတယ်အဲ့တော့မိကုံးကိုပြန်ဖြေရရင်ကျွန်တော်တို့အစည်းအဆက်တစ်ခုကိုလုပ်တဲ့အချိန်မှာဂျန်နက်ဆက်တာတွေကပံ့ပိုးမှုမရှိဘဲနဲ့လုပ်လို့မရဘူးလားဆိုရင်ရပါတယ်ပံ့ပိုးမှုလုံးဝမရှိဘဲနဲ့လုပ်လို့ရပါတယ်ကျွန်တော်တို့တရုတ်ကလုတ်သွားတဲ့မော်တွေကဘာပံ့ပိုးမှုမှမရှိပါဘူးလုံးဝတီချလွတ်လပ်တဲ့နိုင်ငံတစ်ခုလိုလုတ်သွားတာဖြစ်ပါတယ်ဗမာပြည်မှာလုပ်မယ်ဆိုရင်တော့လူပါတယ်ဆိုတော့ဒါconcept ပိုင်းဖြစ်ပါနောက်တစ်ခါတော့ implementation ပိုင်း implementation ပိုင်းကျွန်တော်တို့ဘာကြောင့်အားကျွန်တော်တို့ကောင်းခဲ့လဲအားနေခဲ့လဲဒါကျွန်တော်တို့စသုံးကဝန်ကြီးပြောရတဲ့မှာပါလဲပါတယ်ပီတိုရာစီမံကိန်းအရန်ကောင်းပါတယ်ဂျီမန်ချက်ကလည်းအရန်ကောင်းပါအဲ့တော့ဘာပြောလဲဆိုတော့ကျွန်တော်တို့လူကြီးတွေပြောတယ် plan ကအရန်ကောင်းတာကောင်းမှာဘာကြောင့်လဲဆိုတော့အမေရိကန်ကတကယ့်ပညာရှင်တွေဆွဲပြီးတာအောင်ဒါပေမဲ့implementation မကောင်းလို့ပြတ်သွားတာအဲ့တော့စဉ်းစားကြည့်ရက်ွက်ထက်မှပြောရင်တော့နားထောင်လို့ကောင်းတယ် plan ကြီးအရင်ကောင်းတာအကောင့်ထဲပေါ်တဲ့ဟာညံ့လို့မအောင်မြင်ဘူးမအောင်မြင်တဲ့ plan ကိုကောင်းတယ်လို့ဘယ်သူမှပြောရုံရိုးလေးစဉ်းစားကြည့်မအောင်မြင်ပါဘူးဆိုတဲ့ plan ကိုကောင်းတယ်လို့ဘယ်သူမှပြောရုံခတ်ကြောင်ကြောင်ကောင်းနေပဲပြောတာဆိုတော့တဘောကရှင်းရှင်းလေးကျွန်တော်ရက်ွက်ထက်မှခတ်ကြောင်ကြောင်ကောင်းနေများတယ်ဆိုတဲ့ဘောပြောတာအဲ့တော့ရှင်းရှင်းလေးတကယ်ကောင်းတဲ့ plan လို့ပြောရင်အောင်မြင်ရမှာပေါ့မအောင်မှမအောင်မြင်မှာဟုတ်ဆိုတဲ့ plan ကဘလို့လို့ကောင်းမှာတော့အဲ့တော့ဘာလဲဆိုတော့ plan ဆွဲကလေးကချို့ရင်းချက်အားနည်းချက်တွေရှိခဲ့လို့ implementation ပိုင်းမှာမအောင်မြင်တာဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒီ implementation နဲ့ plan နဲ့ကိုဆက်ဆက်တဲ့ဤတွေရှိပါတယ်အရင်တော့ကတော့မရှိဘူးဒါ1950လောက်မှာ psychologist တယောက်ကထွင်ခဲ့ကျွန်တော်တို့ connective max ဆိုပြီးတော့ကျွန်တော်တို့ခေါင်းထဲမှာစဉ်းစားနေတဲ့ဟာတွေခင်ဗျားတို့မမြင်ရအောင်မမြင်ရတဲ့ဟာကိုမြင်ရအောင်လုပ်တာကတ်တုံးစရာတွေပေါ်တော်တယ်ခင်ဗျားတို့တွေ့ရမလားဒီနားလေးအများပြပြီးတော့ဒီနားမီးလေးလင်းသွားတဲ့ပုံလေးပြအဲ့ဒါကြည့်လိုက်တာ ਨੇ ကျွန်တော်တို့ကဒီခေါင်းဘာလုပ်နေလဲဆိုတော့သိတယ်ဒါပေမဲ့အဲ့ဒီခေါင်းလေးထဲမှာဖြစ်နေတဲ့ဟာလေးပြ map ပင်လုပ်တယ်ကျွန်တော်တို့စဉ်းစားရခေါင်းထဲမှာစဉ်းစားရအပြင်ကလူမမြင်ရတာကိုမြင်အောင်ပုံလေးနဲ့တရုပ်ဖို့ဒါကျွန်တော် psychologist ကလုပ်ခဲ့တာဆိုတော့အဲ့ကနေကျွန်တော်တို့ business လို့ခေါ်တဲ့စီးပွားရေးလုပ်ငန်းတွေကိုရောက်လာစီးပွားရေးလုပ်ငန်းကိုရောက်လာတဲ့ခါကျတော့ value stream လို့ခေါ်တဲ့ value stream map ဆိုတာဖြစ်လာအဲ့ value stream map ဆိုတာဥပမာအဖြစ်ကြံကနေတရားထုတ်ပြီးရောင်းတယ်အရင်တော့ကျန်လုပ်ငန်းအကြောင်းကျွန်တော်ပြောမယ်တခြားလုပ်ငန်းအကြောင်းပြောမယ်ဆိုကျွန်တော်အခုလိုပဲပြောတယ်အာကျွန်တော်ပထမဆုံးကျန်ဆိုင်ပါတယ်ကျန်ဆိုင်ပြီးတော့မှခုတ်ပါတယ်ခုတ်ပြီးတော့မှဆက်ယုံပို့ပါတယ်ဆက်ယုံကလုပ်ပြီးတော့ထုတ်ပို့ပြီးတော့မှတင်မောပေါ်တင်ပါတယ်နိုင်ငံခြားပို့ပါတယ်ကျွန်တော်လိုပဲပြောတယ်ပြောတော့နားထောင်နေကောင်မျက်စိတယ်မမြင်ဘူးအခုနောက်ပိုင်းကျအဲ့လိုမပြောတော့ကျန်ဆိုင်နေတဲ့ပုံလေးပြပြီးတော့ဘာဖြစ်လဲ
ခုတ်နေတဲ့လှုပ်သားပုံလေးပြတယ်ပြီးတော့မှကားပေါ်တင်တဲ့ပုံလေးပြတယ်စိတ်ဝင်ပို့တယ်ပြင်လေးပြတယ်ပြီးတော့တင်မောပေါ်တင်တဲ့ပုံလေးပြတယ်စိတ်ဝင်ပို့တယ်ပြင်လေးပြတယ်ပြီးတော့တင်မောပေါ်တင်တဲ့ပုံလေးပြတော့ကျွန်တော်ခင်ဗျားတို့ရှင်းပြကြရလို့တော့လားမလို့တော့ဘူးဩတခြားထုတ်တယ်ဆိုတာဒီလိုတန်းကြည့်လိုက်တာနဲ့မြင်တယ်ဒါကျွန်တော်တို့ဘယ်လိုစထရီးမန့်လုပ်ခေါ်ပါလဲအဲဒီက
1985 lama phet la Kaplan and Norton chanaw ro strategy so pi lo chanaw ro pho la de diga ba le so chanaw ro yin man ga de yin man chet di ne chanaw ro swae ga de plan ni ha ho apo ga ni ho auk song thi gwin set ma pyat phe ne asat asat shi aw blo lou ma le so de ma tak ko thwin ga ဒါကျွန်တော်တို့ business မှာတုံးတာကြပြီနိုင်ငံမှာမတုံးအထူးဖြင့်မြန်မာနိုင်ငံမှာမတုံးခဲ့ဘူးမတုံးခဲ့တဲ့အတွက်ကြောင့်မလို့ဘာဖြစ်လာလဲဆိုတော့အပေါ်ကလူကယီမန်းတာယီမန်းတာပဲ plan လုပ်တာလုပ်တာပဲအောက်ကလည်းသူကသူလုပ်ချင်တာလုပ်တာသူ့မှာလည်းသူ့ plan နဲ့သူ့ဟာသူရှိတယ်အဲသူ့ဟာနဲ့သူကလည်းအကိုက်ဒါကြောင့်မလို့ဆက်နေကျွန်တော်ပြောလို့တရုတ်ချင်းကြည့်ရင်တော့မော်တော်ကားလေးပဲမိရထားလေးပဲချင်းနဲ့ထလိုက်တော့အမိုက်ပုံဖြစ်သွားတယ်ဆိုတာဒါကိုပြောတာအဲ့တော့ဒီဘက် strategy map နဲ့ကျွန်တော်တို့ချိန်နဲ့နှီးရှိပါဒါအရင်ကကျွန်တော်တို့တက်တက်လုံးမှုတူမှမလုပ်ခဲ့ဘူးကျွန်တော်ပိုင်းမှာအဲ့ဒါကိုလှုပ်ဖို့ဆိုပြီးတော့လွန်ခဲ့တဲ့9နှစ်6နှစ်အဲ့ဒီပွဲမှာပဲကျွန်တော်ပြောခဲ့ပါဘူးမှာနားမထောင်ပါဘူးနောက်တော့ UK ကအဖိုးကြီးဆွဲပါတယ်အဲ့ဒီကျွန်တော်ပြောတဲ့မက်နဲ့ပဲသူချိန်ကြီးဆွဲခဲ့ပါဆိုတော့ပြောချင်တာက implementation ပိုင်းမှာကျွန်တော်တို့မအောင်မြင်ဘူးဆိုတာက organization ကအလွာများလိုက်လေ deterioration လို့ခေါ်တဲ့နကူကျွန်တော်တို့ပြောထားတဲ့အရာတွေရဲ့ပျက်စီးဆုံးရှုံးမှုကများနေလေဖြစ်ပါတယ်။ဒါကျွန်တော်တို့ခင်ဗျားတို့ငယ်တုန်းကဆော့ဘူးတယ်မလား။ကျွန်တော်တို့လှုပ်အားပေးသွားဆော့တယ်ဆိုရင်အရှိကနေစာလေးဖတ်ခိုင်းနေတယောက်ပြီးတယောက်ပြောခိုင်းနေနောက်ဆုံးလူရောက်တော့စာရေးခိုင်းနေအရှိကပြောတာနဲ့ဘာမှမဆိုင်ဘူး။ဘာကြောင့်မလဲ။ तू ကလည်း तू ထင်တာ तू ပြောတယ် तू ကလည်း तू ထင်တာ तू ပြောတယ် तू ကလည်း तू ထင်တာပြောပြောရင်ပြောရင်လည်းဟိုးနောက်ဆုံးလဲရောက်ရောကိုပေးတဲ့ message နဲ့တက်တက်ဆင်အောင်လွှဲတဲ့ message ဖြစ်နေ။ဆိုတော့တပွားအလွာများလေလေကျွန်တော်တို့အပေါ်ပြောလိုက်တဲ့ဟာအောက်ကိုအမှန်တိုင်းရောက်ဖို့ခက်ခဲလေလေဖြစ်ပါအဲ့ဒီခက်ခဲတဲ့အရာကိုအမှန်တိုင်းပြောထားတဲ့အတိုင်းဒီမှန်ထားတဲ့အတိုင်းရောက်ဖို့အတွက်ဆွမ်းနာပြောတဲ့ strategy map ကိုသုံးပြီးတော့မှကျွန်တော်တို့သွားပါအဲ့ဒီခါမှာဒီအတိုင်းကျွန်တော်တို့ရအောင် implement လုပ်နိုင်လေလေကျွန်တော်တို့ငကူ plan ကိုရလေလေဖြစ်ပါဒါကကျွန်တော်တို့ planning အပိုင်းဖြစ်ပါတကယ် real operationreal operation တော့ရှင်းပါတယ်ဒါ implement ရှုပ်ထွေးပါကြောင်းဆို leadership လို့ခေါ်တဲ့ level တိုင်း level တိုင်းမှာရှိတဲ့ leader တွေကဒီတဘောတရားကိုနားနေပြီးအကောင့်ထည့်ဖို့လိုပါတယ်အဲ့မှာဆွေးနွေးရင်တော့ဆော့ဆုံးကပြောသလိုပဲခေါင်းတွေလိုက်ထုနေရမှာဖြစ်လို့ကျွန်တော်လည်းလက်မြောင်းမခံနိုင်ပါအောင်ဆိုတော့တဘောကဘာဖြစ်လဲဘလို့အကောင့်ထည့်ဖို့မှာလဲဆိုတော့တဘောကြီးပေါ့ဗျာ leadership အကြောင်းပြောမယ်ဆွမ်းနာပြောမယ်ဝန်ထမ်းတွေကိုသွားပြောလဲကျွန်တော်တို့ကလသာတလောက်လေးပဲရတာဟိုကလသာပဲတိုးပေးနိုင်မှာတော့ငါကျွန်တော်တို့ကခံစားအဲ့ဒါနဲ့ဇလန်းကပြီးမှာမဟုတ်ဆိုတော့တဘောကဘာဖြစ်လဲ implementation မှာရှိနေတဲ့အားနည်းချက်ကအဓိကတော့ဗာလဲဆိုတော့ဆော့ဆုံးကပြောတယ် plan ဆွဲခဲ့တဲ့ဥစ္စာတွေဟာ ควင်းဆက်တွေပြတ်သွားတဲ့အချိန်မှာအောက်ကကျွန်တော်တို့ implement လုပ်လဲပဲနိုင်ငံတိုင်းနိုင်ငံရဲ့ယီမန်းချက်ကိုမရနိုင်ဘူးဆိုတဲ့ပြဿနာအကြာကျွန်တော်မြန်မာပြည်မှာအမြဲတမ်းတွေ့နေရတဲ့ပြဿနာဖြစ်ပါအလုံးကြီးတက်ပါ